Nei, ta opp. Nei, fred og god nyheden av fra nivåene. Ja, det er det. Det er det. Jag tar inte sent till och tar mig som jag vill göra av det. Jag tar inte sent till att jag går där på vad då. Och vi tycker ni är där. Och sådana barn är så länge vi inte kan vara. Jag tror att jag lär mig gärna för det. Det är så bra jag känner jag har. Jag tror att båda var där låg det så igen. Båda var där så där. พุทธะอเล่นโกสิโกกูดาบะเวตมะเปกูกูอยู่แต่ตัวเนาะตมะพุทธะอเล่นสระพุทธะเอริยะติสสาพุทธะอเล่นมาเวพุทธะอริยะติสสาจาจะนี่ไทยเนี่ยเปียวสู่เลยปิ่มหมู่เลยเอริสระตัวก็อริยะติสสาอเล่นก็ถั่วดีแล้วเนาะไอ้อริยะติสสาอเล่นโหปิดูฤดูตาฤ อาจารย์จ๋าตุเปล่าเราเนาะตุตาเนี่ยอาจารย์จ๋าเลยส่วนไอ้ตู้เนี่ยพุทธะอเล่นโหยอกอยู่จ๋าเนาะเอริสรเอ้ยตู้นี่แหละเวพุทธะบาตาဖြစ်ออกมาเนาะครับเอริสรพุทธะบาตาဝင်ဖြစ်ဖို့အတွက်พุทธะเอริยะติสสาကိုตั้วได้ခါမှာเวลาตั้วจะတော့เวลูตั้วจะတော့เราจะတော့อติจ๋าပါเนาะครับนะบัดติกาพุทธะကိုจะတော့ตีအောင်လုပ်ခဲ့จ๋าပြီ ဘုရားဟိုတိပြီးသွားပြီလို့ဆိုလို့ရှင်။ဘုရားကဘယ်လမ်းကသွားတယ်လဲ။ဘုရားဘာတွေကိုရှောင်တယ်လဲလို့ဆိုတာဒီတော့သိရပဲ။ဘုရားဘာတွေရှောင်ပြီးတော့သူပြောဆိုတယ်လဲ။ဘုရားဘာတွေရှောင်ပြီးတော့သူကပြုတ်တယ်လဲ။ဘုရားဘာတွေရှောင်ပြီးတခါလာသူကနေထိုင်တယ်လဲ။သူနေထိုင်အမြဲတမ်းအမြဲတမ်းနေထိုင်ဟာသူအဲ့ဒီလိုကြီးတဲ့နေထိုင်မှာဖြစ်တယ်။အမြဲတမ်း ပြုတ်မှုကလည်းပဲအဲ့ဒီတိုင်းကြီးပြုတ်မှုပါဒီခုနပြောတဲ့ဒီမချော်ဘောเนาะတူရဲ့လမ်းကနေပြီးတော့မချော်ဘဲသူပြုတ်မှုမှာဖြစ်တယ်အဲခါပြောဆိုတဲ့ခါမှာလည်းပဲသူလမ်းကမချော်အောင်ကြီးလည်းပြောဆိုမှာဖြစ်တယ်အဲ့တော့ဘုရားပြောသည်များတွေကိုဘုရားဘာသာတရားတွေဆိုတဲ့သူသိနေကြတယ်เนาะတမန်ပါဘုရားအဲဘုရားဘာသာတရားတွေကဘုရားရဲ့ပြောဆိုချက်တွေကလည်းပဲအဲ့ဒီတရားတွေထဲမှာပါနေတယ် ဘုရားရဲ့ပြုမှုချက်တွေလည်းပဲအဲ့ပြောဆိုချက်ထဲမှာပါနေတယ်။မှန်ပါဘုရားရဲ့နေထိုင်ချက်တွေလည်းပဲအဲ့ထဲမှာပါနေတယ်။အဲဘုရားရဲ့တရားဆိုတာဘုရားရဲ့ညွန်ပြပြောဆိုတာရဲ့ဘုရားနေထိုင်တာရဲ့ဘုရားပြုမှုတာရဲ့လို့ဆိုတဲ့ခါကျတော့သူကအရိယတစ္ဆာနဲ့ကြည့်တယ်ပဲနေထိုင်မှာပြောဆိုမှာပြုမှုမှာဖြစ်တယ်เนาะ။မှန်ပါဗျာ။အဲ့တော့လည်းပဲအရိယတစ္ဆာလင်းတာဆိုတဲ့ခါကျတော့ เออเวพุทธบาตาพุทธရဲ့အလင်းလို့ပြောတာပါเนาะတမန်ပါဗျာအဲ့တော့ဗုဒ္ဓရဲ့အလင်းကိုဗုဒ္ဓကတော့ထွက်ပြီတမန်ဗုဒ္ဓကထွက်ပြီနောက်တစ်ခါဗုဒ္ဓနောက်ကိုလိုက်တဲ့သူတွေလည်းပဲအဲ့ဒီဗုဒ္ဓရဲ့အလင်းကကုသပါပေါ့เนาะတမန်ပါဗျာဟောကုသပြီဆိုရင်တော့အဲ့လိုပဲဗုဒ္ဓရဲ့ဘာသာဝင်ဖြစ်ခွေရအတွက်ဆိုရင်တော့အဲ့ဒီအလင်းရနေလို့လို့တယ်တမန်အဲတကူရှိတာကတော့ ဘုဒ္ဓရှောင်ကျင်တယ်လို့ဆိုတဲ့ဟာတော့တိကိုတိပါဖြစ်မယ်။ဘုဒ္ဓရှောင်ကျင်တယ်ဆိုတဲ့အရာကိုမတိပဲနဲ့ဘုဒ္ဓရဲ့နောက်ကိုလိုက်နေလို့ဘုဒ္ဓဘာသာဖြစ်တဲ့ခံယူနေလို့တော့ဘုဒ္ဓဘာသာဖြစ်လည်းမဟုတ်ဘူးလို့ပြောကြတယ်။ဘုဒ္ဓအရင်သူ့ကြည့်ရောက်ကုန်မရောက်နိုင်အောင်เนาะ။တမန်ပါဗျာ။အဲ့တော့အဲ့လိုမျိုးလို့ရောက်ကုန်မရောက်နိုင်တာဆိုတော့ဒါဘုဒ္ဓဘာသာမ
ပဲနဲ့နာကြားလဲပါတာပေါ့เนาะမှန်ပါဗျာဘုန်းကြီးတွေတရားဟောကြပြီဆိုရင်ဒါအဲဗုဒ္ဓရဲ့အလိုတော်ကြတွေဟောတာဟုတ်เนาะမှန်ပါအဲ့ဒါတွေကဟုတ်ရဲ့လားလို့ဆိုတာကြည့်ရမှာပေါ့เนาะဟုတ်ရဲ့လားလို့ဆိုတာကြည့်တယ်ဆိုတာဘာနဲ့တိုက်ထွားပါတော့ဘုရားဟုတ်လားမဟုတ်ဘူးလားဆိုတာဟုတ်เนาะဘာနဲ့တိုက်ထွားပါတော့လို့ဆိုတဲ့ခါကျတော့အဲရှေးခါကပြောကြတယ်ဗါလဲသူကဟောဒီကြီးလေးခုဆိုပြီးတော့ပေါ့เนาะအဲသူကဘုရားကဟောတာအတိုင်းသိတာဘုရားဟောခဲ့တဲ့သူရဲ့ဟောတာကိုသိတာဘုရားဟောခဲ့တဲ့သူရဲ့
တဆင်ကြားနောက်ကနေပြီးတော့တည်တာနောက်ကိုကိုယ်တိုင်တွေးခေါ်ပြီးတည်တာဟောအဲ့လိုမျိုးလို့အချက်၄ချက်ရှိတယ်ပေါ့နော်အဲ့ဒီအချက်၄ချက်မှာဗုဒ္ဓဟောကြားချက်အတိုင်းတည်တာဖြစ်ဖို့လိုတယ်ပေါ့နော်အဲအဲ့လိုမျိုးလို့ပြောတဲ့ထက်မှာတော်များများတော့စည်းစည်းရတာပေါ့နော်ဘယ်လိုစည်းစည်းတော့ဆိုရင်တော့သူကဗုဒ္ဓစီရကြားခဲ့တယ်ဆိုတော့တကယ်မှဟုတ်ရဲ့လားအဲဒါမှမဟုတ်လည်းပဲသူဘုရားစီကကြားခဲ့တဲ့လူကနေတဆင့်တွားနေပြီးတော့ပို့ချတယ်ဆိုတာလည်းပဲအွေမရှိအောင်အရှားမရှိအောင်အွေအရှားမရှိအောင်ပို့ချရတယ်ဟာမဟုတ်ကဲ့လားသူကနေပြနည်းနည်းပါးပါးနဲ့ပြောင်းလဲသွားမလားပေါ့ဟောအဲ့လိုဆိုရင်လည်းပဲဘုရားရဲ့အလင်းကမထွက်ပိုင်နိုင်မှာမဟုတ်လားတမန်ပါဘုရားဒါမှမဟုတ်အဲသူ့ဘာသာသူကြံချလိုက်ပဲဘုရားရဲ့အလင်းရအောင်ကတော့ဖြေပါလို့ပါလို့ဆိုမျိုးလို့အကျံစားပြီးတော့သူကပြောလိုက်ပဲပြောလိုက်တဲ့အခါကျတော့အဲသူကဗုဒ္ဓဘာသာဖြစ်နေပဲသူပတ်ယူပြီးတော့အဲ့တိုင်ပြောတာပေါ့နော်အဲသူကျံစားချက်ကတကယ်ပဲအရိယသစ္စာနဲ့ kait ရလားပေါ့နော်အရိယသစ္စာနဲ့ kait ရလားဆိုရင်မ kait ဘူးဆိုရင်သူ့ရဲ့ဒီ autonomy ခေါ်တာပေါ့နော်သူဘာသာသူကျံစားလို့ရတာကို autonomy လို့ဆိုပြောတာပေါ့နော်နောက်သူဗုဒ္ဓစီကနေပြီးတော့တဆင့်ကြာတာရဲ့သူကနေတဆင့်ကြာပေါ့ဟောအဲ့ဒါလည်းပဲဒါတကယ်တော့ခြွေရင်းတိုင်တာပဲပေါ့နော်ပြီးတော့လည်းပဲဗုဒ္ဓစီကိုယ်တိုင်မျက်မှောက်ကနေပြီးတော့ဗုဒ္ဓရဲ့မျက်မှောက်ကနေပြီးတော့လူရလာခဲ့တာလို့ဆိုပြီးမဲ့လည်းပဲဗုဒ္ဓကလည်းပဲခေါ်လိုက်တာဖြစ်ပြီးမဲ့လို့လည်းသူကလည်းပဲတမျိုးကြားချင်ကြာပါနော်မှန်ပါဗျာအဲတမျိုးကြားလို့ရှိရင်လည်းပဲအဲ့ဒါလည်းပဲဒါဗုဒ္ဓဘာသာဗုဒ္ဓရဲ့အလျာတော့ဘာလာဘူးပြောရမှာပေါ့နော်အဲ့တော့အခုဗုဒ္ဓရဲ့ဓမ္မတွေဖြစ်တဲ့ခုဒါရင်းနေပေါ့နော်တုတ်တန်နေပေါ့နော်တုတ်တန်နေရှိတယ်အဲ့တုတ်တန်နေရှိပြီမဲ့အဲ့တုတ်တန်နေဟာတကယ်ပဲဗုဒ္ဓဟောခဲ့တာဟုတ်လေလားလို့ဆိုတော့ကျွတ်တော့နေပြီးဆန်းစစ်ရမှာပေါ့လားဗျာဆန်းစစ်တဲ့အခါမှာအလွယ်အရိယသစ္စာနဲ့ဆန်းစစ်တော့အရိယသစ္စာလည်းပဲကိုတိနေတာကတမျိုးဆိုတဲ့အခါကျတော့ဗုဒ္ဓဟာဟုတ်တာတွေမဟုတ်တာတွေလည်းပဲမပြောနိုင်ဘူးပြန်တော့စန္ဒဝါဝါနဲ့ကိုယ့်အထက်ကသူယုံတယ်ကိုယ့်အထက်ကသူရဲ့အထက်ကသူလည်းယုံတယ်အဲ့ဒီအထက်ကသူရဲ့အထက်ကသူလည်းယုံတယ်နောက်ဆုံးပြတော့ဗုဒ္ဓစီကနေတည့်ရကြားခဲ့ရတဲ့သူစီကပြောတဲ့ဟာနဲ့တသွေးမတိတ်တူတယ်လို့ဆိုတဲ့ဟာမျိုးဆိုတော့အဲ့လိုမျိုးလို့ပြောတော့လေယုံရတာပေါ့နော်ဒါဗုဒ္ဓဟာပဲလို့ဆိုမျိုးလို့ပေါ့နော်အဲအဲ့လိုမျိုးလို့ဖြစ်နေတယ်တကယ်တမ်းကတော့ဗုဒ္ဓရဲ့လမ်းကြောင်းသူဒီအစွန်းရောက်နေတယ်ဆိုတဲ့လမ်းကြောင်းကိုနားလေရဲ့ဟုတ်နော်ဒါစကလုံးနားလေတာမဟုတ်ဘူးတကယ်ကိုအဖြစ်ကိုနားလေတာပေါ့နော်အဲဒီကာမဒုက္ခလိကရောဂါဖြစ်တဲ့အစွန်းကိုရောက်ရင်ဖြစ်ဖြစ်အတကိလမထာနုယောဂအစွန်းကိုရောက်ရင်ဖြစ်ဖြစ်ဒါမှမဟုတ်လည်းပဲချမ်းသာစွဲအမြင်နဲ့အဲလုတ်တဲ့အစွန်းပဲဖြစ်ဖြစ်သို့မဟုတ်ချမ်းသာမဲ့အမြင်နဲ့လုတ်တဲ့အစွန်းကိုဖြစ်ဖြစ်ရောက်တယ်ဆိုရင်ဒီဗုဒ္ဓရဲ့ဟောကြားချက်ကအဲ့ဒီလိုအစွန်းရောက်တယ်ဆိုရင်ဒါဗုဒ္ဓဟာမဟုတ်ဘူးပြပြသာသာပြောရမှာနော်တမန်ပါဗျာအဲ့လိုပြပြသာသာပြောရမှာဆိုတဲ့အခါကျတော့ဒီအစွန်းကိုမသိရင်တော့တမန်ဒီဗုဒ္ဓရဲ့ခုနချမ်းသာစွဲအမြင်နဲ့လုတ်တယ်ဆိုတော့အစွမ်းကိုလည်းမသိဘူးချမ်းသာမဲ့အမြင်ဆိုတော့အစွမ်းလည်းမသိဘူးအဲ့ဒါလို့မသိဘူးလို့ဆိုရင်တော့အဲ့ဒီဟာတွေနဲ့လည်းတောင်းဖို့ဖြတ်လို့မရဘူးပြန်နော်တမန်ပါဒါကြောင့်ဗုဒ္ဓရဲ့စာပေတွေဟာလောကတဲ့နှစ်2000နဲ့500လောက်ကပဲဗုဒ္ဓဟာဟောခဲ့တာတမန်ဟောခဲ့ပြီးနောက်သူတခါတခါတပည့်တစ်ပါးနေဆောင်ကြတာပေါ့နော်ဆောင်ကြပြီမှလို့လည်းပဲခုနလိုပဲတကယ်လို့မြန်ဗုဒ္ဓရဲ့အရိယတရားကိုမသိဘူးဆိုရင်တော့ဟိုဘက်ကိုရွဲ့သွားလိုက်ဒီဘက်ကိုစောင်းသွားလိုက်မဖြစ်နိုင်ဘူးလားဗျာနော်အဲ့လိုဖြစ်နိုင်တာပဲအဲ့လိုဖြစ်နိုင်တာဖြစ်တဲ့အတွက်တဲ့အဲ့လိုမျိုးလိုရွဲ့တာဒီစောင်းတာဒီကိုဒါတကယ်တော့ဖယ်ရှားဖို့ရတော့ဆိုရင်တော့အစွန်းသိတဲ့သူကအစွန်းသိတဲ့လူစီကိုအဲ့ဒါတွေကပို့ချလိုက်တယ်လို့ဆိုရင်ကတော့အစွန်းသိတဲ့လူကတော့ဟောဒါတော့ဘုရားဟာမဟုတ်ဘူးဟာလို့ဟောပြောနေတာမျိုးပေါ့နော်တမန်ဘာလို့ဆိုတော့ချမ်းသာစွန်းကိုနောက်ကိုချမ်းသာစွန်းအမြင်နောက်ကိုလိုက်တဲ့သူဆိုရင်လည်းဒါဗုဒ္ဓရဲ့အစွန်းကိုရောက်နေတယ်ဘုရားမဟုတ်ဘုရားရဲ့ဓမ္မမဟုတ်ဘူး
ဒါမို့ချမ်းသာမဲ့အမြင်နောက်ကိုလိုက်နေတယ်ဆိုရင်လည်းပဲအာဒါလည်းပဲဗုဒ္ဓရဲ့ဓမ္မမဟုတ်ဘူးလို့ဆိုတော့တခါလေပြင်ရမှာပေါ့နော်မှန်ပါဗျာအဲ့လိုမျိုးရနေတဲ့သူကလည်းပဲမရှိလောက်အောင်ကိုဖြစ်နေတယ်ဗျာမရှိလောက်အောင်ဖြစ်နေတယ်လို့ပြောတာရှော့ရှော့ပေါ့ပြောတာမရှိကိုမရှိဘူးလို့ပြောတာကောင်းပါတယ်နော်ရှိကိုမရှိဘူးလို့ဆိုတဲ့အခါကျတော့ရှိကိုမရှိဘူးလို့ပြောလို့ရှိရဲ့ကျတော့ကိုကိုကိုမြောက်လိုက်တယ်လို့ယူဖြစ်သွားမှာပေါ့နော်တမန်ရှိကိုမရှိဘူးဆိုမင်းပဲတည်သလားလို့ဆိုပြောလို့လို့တပတ်ကနေပြီးတော့ကျတော့ပြောချင်းစရာကြီးပေါ့နော်တမန်ပါဗျာအဲမင်းပဲတည်သလားမင်းကဘယ်လောက်တော်လို့တည်တာလဲဘယ်လောက်တတ်လို့တည်တာလဲဗျာသူတို့ကလည်းပဲကာမှာပေါ့နော်တမန်အဲ့လိုဆိုတော့အဲအဲ့လိုမျိုးလို့ပြောရမှာဆိုတာတည်းတကယ်ကိုရောက်သူကတော့မရှိဘူးရောက်သူရှိရင်ပြင်ပါပဲတမန်ပါဗျာပြင်းရင်တော့လည်းပဲအဲ့ဒီပြင်းချက်ကလေးလည်းပဲဒီရောက်ပါပဲเนาะမှန်ပါဗျာဘာဖြစ်လို့လဲဆိုရင်အခုပိဋကစာအုပ်တွေကစာတွေဆိုလို့ရှိရင်ဒါဘာပြေရောက်နေကြာလာပြီပေါ့เนาะမှန်ပါဗျာတခါအိန္ဒိယဟိုဒီဟိုတဲ့ထိုင်ရောက်နေတာလည်းကြာလာပြီဟိုတဲ့ပြီးတော့တခါလောရောက်နေတာလည်းကြာလာပြီကမ္ဘောဒီးယားရောက်နေတာလည်းကြာလာပြီနောက်တခါတီဟိုရောက်တယ်လည်းကြာလာပြီเนาะအဲ့ဒါဘာလုပ်တာလို့တီဟိုမှာပတ်တန်းတင်ခဲ့တာပေဘောမှာရေးခဲ့တာဗောနော်တီဟိုမှာပေဘောမှာရေးခဲ့တာဆိုတဲ့အခါကျတော့အဲ့ဒါတွေကိုအခုဆက်ထတင်ခဲ့တာဆိုပြီးတော့တင်တယ်ဗျာเนาะအဲ့ဒါသာသနာတဝက်အချိန်ပတိုင်ခင်ကလေးရဗောနော်သာသနာတဝက်လောက်ပါအဲ့တင်ခဲ့တာအပီးဗောနော်အဲ့လိုသာသနာတဝက်မတိုင်ခင်၃နှစ်လောက်ဆွဲပြီးတော့သူတင်ခိုင်းတာတင်တယ်နော်တင်ခိုင်းတာတင်တယ်ဆိုတော့ဖက်နေလောက်တာတော့ဆိုတဲ့ခါကျအဲ့ဒီထေရဝါဒ၅နိုင်ငံကဘုန်းကြီးအကျော်မောအဲ၅ပါးပေါ့နော်အဲ့ဒီ၅ပါးကဟောတို့တရားဘုန်းကြီးတွေတော့လာတာပေါ့နော်အဲ့လိုလာပြီးတခါလာဒီမှာဒီနေ့တော့ဒီစာကိုဖတ်မယ်ဒီကနေ့တင်ခိုင်းတာတင်မယ်စာကိုအဲ့ဒီ၅ပါးကနေပြီးတော့အဲ့ထဲထဲကနေပြီးတော့လောကတပါကမ္ဘောဒီးယားတပါထိုင်းကတပါအဲဒီဟိုကတပါဗမာတပါကဲကိုစာကိုကိုဖတ်အောင်ပေါ့အဲထိုင်းကလည်းပဲထိုင်းစာကိုကိုဖတ်ထိုင်းဖတ်တယ်လေကြရေပေါ့နော်အဲ့လိုနဲ့တိရိလင်္ကာဆိုလဲတိရိလင်္ကာစာစာအုပ်နဲ့တိရိလင်္ကာဘုညာဖတ်အဲ့လိုပဲလောစာလောကြရေလည်းပဲလောကဘုညာလောစာအုပ်ထဲမှာလောအခေတ်ရေးထားမှာပေါ့နော်အဲ့ဒီစာအုပ်နဲ့ဖတ်တာဟုတ်တော့လားနော်ဒီကဗမာပြည်ရဆွေလဲဗမာပြည်ရလဲပဲဗမာအခရာနဲ့ရေးထားတဲ့စာအုပ်ကိုဖတ်ကြိုင်ပြီးတော့အဲ့လိုနေချလေး၅ပါးပေါ့နော်တမန်ကဲအဲ့လိုဆိုရင်ထိုင်ဘုန်းကြီးကနေဖတ်တယ်လို့ဆိုရင်ပဲတကယ်တော့ဧဝေတုတ္တဧကံသမယံဘဂဝါသာဝတိယဝိရတိဇိတောနေစေတန်လိနေနေပဲกว่าတယ်ဒါပဲထိုင်းစာနဲ့ဖတ်လဲထိုင်းအခရာနဲ့ရေးထားတာဖတ်ရင်လဲဧဝေစုထံဧကံသမယံဘဂဝါသာဝတိယဟုတ်တယ်လားနော်ဒီလိုပဲဖတ်ပါပဲတမန်အဲတကယ်တော့သိနေကြတာပေါ့နော်တမန်အဲအဲ့လိုပဲလောစာနဲ့ရေးထားတဲ့စာအုပ်ကိုလောဘုံကြီးကနေဖတ်လဲပဲဧဝေစုဧကံသမယံဘဂဝါသာဝတိယနဲ့ဟောတာဖြစ်ပါပဲခေါ်လားအဲ့လိုပဲတိရိလင်္ကာဖတ်ရတယ်ပဲတိရိလင်္ကာလည်းဧဝံဝေစုထံဧကံသမယံဘဂဝါသာဝတိယနဲ့တို့လည်းအဲ့လိုဖတ်ပါပဲဗမာဘုန်းကြီးကဖတ်တဲ့လည်းရောက်ရင်ဧဝံဝေတုတဧကံသမယံဘဂဝါသာဝတိယနဲ့ဖတ်မှာပေါ့နော်ဟောလည်းနားလည်းဟောတာကိုထလို့ကြတာပေါ့နော်အဲသာဝတိယဆိုသာဝတ္သာပတိယပေါ့ဝုတ်ကိုပါလို့လို့တာပေါ့နော်အဝကဝါဒပါနယ်လဲတရာတကြတာဆိုတော့ပြောင်းတာပြောင်းလို့ရတယ်ဆိုတော့အဲဗမာတော့သာဝုထိယံလို့ဖတ်ပြမယ်လို့လည်းပဲသာပတ္ထိယံလို့ဒါလိုပြောပါပေါ့နော်သူကတော့ဖတ်ကြမှာပေါ့နားလည်းသာပတ္ထိယံလို့ဖတ်ဖတ်သာဝုထိယံလို့ဖတ်ဖတ်သာဝုထိယံလို့ဖတ်ဖတ်အကုန်လုံးနားလည်တယ်ငါးနိုင်ငံဒီလိုပါနော်တမန်နောက်တစ်ခါအေဝမေတုတံဆိုဗမာတော့အေဝမေတုတံလို့ဖတ်တယ်ဟိုဒီလိငါဘုန်းကြီးတော်အေဝံဝေတုတံလို့သူဖတ်တော့အေဝံလို့ဖတ်ဘူးအေဝံလို့ဖတ်တော့ဗောနော်အဲ့လိုပဲထိုင်းကနေဒီကမ္ဘောဒီးယားတို့ကလည်းပဲသူတို့ဖတ်တတ်တယ်လို့ဖတ်မှာဗောနော်အေဝံလို့ပဲဖတ်ဖတ်အေဝံလို့ပဲဖတ်ဖတ်အတူတူပဲမဟုတ်လားဝါယေတေတေတေဝံလားဝံလားဗောနော်ဗမာကတော့ဝါယေတေတေတေဝံဝံလို့လို့တာဗောနော်သူကတော့ဝါယေတေတေတေကလည်းပဲဝံပဲအဲ့လိုဖတ်တာဗောနော်နားလေတယ်
အဲ့လိုမျိုးတို့ဒိုးနဲ့တူကအဲ့လိုဖတ်လို့ရတယ်အဲ့တော့ဖတ်ကြတာဖတ်ကြတဲ့အခါကျတော့အဲထိုင်းကဖတ်တာမှာဘဝပြားနဲ့တူရဲ့လားအမအဲ့လိုကမ္ဘောဒီးယားဖတ်တာလဲဘဝပြားနဲ့တူရဲ့လားထိုင်းကလည်းထိုင်းကတူရဲ့လားဟုတ်ဘူးနော်အဲဒီဒီလင်္ကာလည်းဒီဒီလင်္ကာနဲ့တူရဲ့လားလောကလည်းပဲသူတို့လောနဲ့တူရဲ့လားတူတယ်လို့ဆိုလို့ရှိရင်တော့ငြိမ့်ပြော်ငြိမ့်နေကြတာပေါ့နော်အဲတကယ်လို့ပါမတူဘူးလို့ဆိုရင်တော့ခဏနေကြအောင်ဆိုတော့အဲ့ဒီပုဂ္ဂိုလ်ကနေထာကန်ကိုလိုက်ပြီးတော့တူတော့ဇာတဲ့မှာအဲ့လိုမဟုတ်ဘူးအဲ့လိုမျိုးပေါ့နော်ကဲကြည့်စမ်းတော့ဒါလွန်ခဲ့တဲ့နှစ်2000နဲ့ဟိုတဲ့လောက်အဲ2000နဲ့ဟိုတဲ့လောက်ကနေပါပေါ့နော်တရား200ကဒီစာပေတွေကိုအခရာပေါ်တင်တာအဲ့ဒီလိုမှတင်တာဟုတ်နော်တိရင်ငါဆိုရင်တော့နှုတ်နဲ့ပဲဆောင်ကြတာဆိုတော့နှုတ်နဲ့ဆောင်တာကတော့အမျိုးမျိုးတော့ဖြစ်မှာပေါ့နော်တကယ်လို့တိရိလင်္ကာဘုန်းကြီးတွေကသူတို့နှုတ်နဲ့ပဲဆောင်တယ်ဆိုလို့ရှိရင်အခုဗမာလည်းပဲသူတို့နှုတ်နဲ့ပဲဆောင်တယ်ဆိုရင်ဗမာဆောင်ထားတဲ့မင်္ဂလာတုတ်နဲ့ထိုင်းတွေအဲ့ဒီကဆောင်ထားတဲ့မင်္ဂလာတုတ်ကတခြားစီဖြစ်နေမှာနော်ဟုတ်နော်အဲ့လိုပဲကမ္ဘောဒီးယားတို့လောတို့ကလည်းပဲအဲ့တိုင်းစီဖြစ်နေမှာအခုတော့မဟုတ်ဘူးသမူတစ်ခုတည်းကိုပဲဒါအခရာပဲပြောင်းပြီးတော့ရေးကြတာလေထိုင်းရောက်တော့ထိုင်းအခရာနဲ့ပြောင်းရေးဗမာရောက်တော့ဗမာအခရာနဲ့ပြောင်းရေးအဲတိရိလင်္ကာတော့တောင်းရလဲတိရိလင်္ကာအခရာနဲ့ပဲရေးဟောအဲ့လိုလုပ်တာဟောတော့ကဲအဲ့လိုလုပ်ကြတာဟာဒီငားနိုင်ငံဟာအဲ့လွန်ခဲ့တဲ့နှစ်2000နဲ့အဲ400လောက်ကပေါ့ဟော2000နဲ့400မဟုတ်2000နဲ့100လောက်ကပေါ့နော်ဒီပေါ်2100လောက်ကစရုပ်ထတင်ရတာတင်နေဆိုပြီးတော့ပေပေါ်မှာကြီးကြတာကိုဒါဆိုတော့တိရိလင်္ကာစရေးလိုက်တာဗျာနော်အဲတိရိလင်္ကာရေးပြီဆိုတဲ့ခါကျဗမာပြည်ကိုယူလာခြင်းနဲ့ဆိုရင်ဗမာအခရာပြန်ကြမှာပေါ့နော်နောက်တစ်ခါထိုင်းရောက်တဲ့ခါကျတော့ထိုင်းအခရာနဲ့ရေးကြမှာပေါ့နော်အဲ့လိုပဲလောတွေကမောဒီးယားတွေကလည်းပဲသူတို့အခရာနဲ့သူတို့ရေးကြတာလေအခုဗမာပြည်မှာတော့မှရှမ်းအခရာနဲ့ရေးထားတာရှိတယ်ဗျာနော်ရှမ်းပြည်တကဆိုပြီးတော့လေဒီစတ်ထတဲ့ငိုင်းနာပြီးတဲ့ခါကျမှရှမ်းခရရေးကြတော့ပါတူတူပဲအဲ့ဒါနော်အဲ့တော့အဲ့လောက်နှစ်တည်းအကြာကြီးလာတာတော့မှမရွေဘူးဗျာတမန်ဟုတ်နော်မရွေဘူးအဲသာမျက်နာတမျက်နာတိုင်းတော့မှမရွေဘူးသာမျက်နာတမျက်နာတချို့ဆိုလို့ရှိရင်အကုန်လုံးငါးနိုင်ငံလုံးအတူတူပဲလို့ပြောတယ်အဲနောက်တမျက်နာတမျက်နာလောက်ရောက်တဲ့အခါမှာတော့တစ်ခါတစ်ခါနေနေရွေရွေရဲဆိုတာအเจ้าရာကွဲသွားတဲ့အဆင်အထိမရွေဘူးအเจ้าရာကွဲသွားတဲ့အဆင်မရွေဘူးလို့ဆိုတော့ဒါဘယ်လိုရွေတော့ဆိုလို့ရှင်တော့ဒါကထိုင်းကဒီလိုဆိုတယ်ဆိုတော့အောင်နာလေးကနေမှတ်ချက်ပြုတယ်ဒီဆက်ထတဲ့ငါရနာမူပြီးတဲ့ခါကျတော့ရိုက်တဲ့အခါမှာအဲ့ဒီမှတ်ချက်ထည့်ရတယ်ဒါလေးကတော့လောကဘယ်လိုရှိတယ်ဟုတ်နော်အဲ့ဒီအခရာလေးကိုလောကဘယ်လိုရှိတယ်နောက်ကမ္ဘောဒီးယားဘယ်လိုရှိတယ်ကမ္ဘောဒီးယားကွဲနေကမ္ဘောဒီးယားဘယ်လိုရှိတယ်မှတ်ချက်လေးပါတယ်တကယ်လို့တိရိလင်္ကာဘယ်လိုရှိတယ်လို့ဆိုလို့ရှိရင်တိရိလင်္ကာမှတ်ချက်လေးပါတယ်တရား၄နိုင်ငံကတော့တူတယ်တိရိလင်္ကာနေရာကကွဲနေတယ်လို့ဆိုလို့ရှိရင်တိရိလင်္ကာမှတ်ချက်ကလေးအထပ်ပါတယ်ဟုတ်နော်တိရိလင်္ကာကိုတီးလို့ပါတယ်နော်ထိုင်းဆိုရင်တော့တရားလို့ပါတယ်ကနော်တရားဆိုတော့ရှမ်းကိုပြောတော့ပါပဲအဲဒါလို့ပေါ့နော်လောဆိုရင်လောလို့ပါတယ်ကမ္ဘောဒီးယားဆိုကမ္ဘောဒီးယားလို့ပါတယ်ပေါ့နော်အဲ့လိုမျိုးလေးကွယ်မှုဟုတ်ဒီပါတိနော်အဲဆိုလိုတာကတော့သင်္ဃာယနာတင်ပြီးသွားပြီလို့ဆိုတော့မကွယ်တော့ဘူးလို့ပြောမှာပေါ့နော်သင်္ဃာယနာမတင်ခင်ရဆိုရင်တော့ကွယ်နိုင်တယ်အများကြီးကွယ်နိုင်တယ်နှုတ်နဲ့ဆောင်တယ်ဆိုတာကတော့ပူကြတဲ့တဲ့င်းကိုကိုနောက်တယောက်ကိုပြောရင်နောက်တယောက်ကကြားတာပေါ့ကြားတယ်ဆိုတော့လေသူကလည်းအဓိပ္ပာယ်ပဲဆောက်ပါတဲ့င်းရဲ့စကားတိုင်းဆောက်မှာမဟုတ်ဘူးနော်တခါနောက်တစ်ခါသူကနေပြီးတော့သူမိတ်ဆွေတယောက်ကိုသူကနေတရေပြောမယ်ဆိုရင်သူစကားနဲ့သူပြောတော့ပါเนาะအမှန်ပါသူစကားနဲ့သူပြောရင်သူ့ကိုပြောတဲ့သူရဲ့စကားနဲ့သူ့ဟာမလားဗျာတူပါဗျာတူနိုင်ဘူးဘာကိုသွားပြီးကျွတ်တော့ပြောနိုင်တယ်လို့ဆိုရင်တော့ကျွတ်တော့ကြားခဲ့ရတဲ့ပုံပြင်နေပေါ့เนาะဟိုငလက်မပုံပြင်ဆိုတာခင်ဗျားကြားဘူးကြားမှတင်တယ်เนาะအဲငလက်မပုံပြင်ဆိုလို့ရှိရင်အဲကျွတ်တော့ကပြောပြီဆိုလို့ရှိရင်လည်းကျွတ်တော့စကားနဲ့ကျွတ်တော့ပြောတာเนาะအမှန်ပါတကယ်တော့ကျုပ်တို့ကလည်းအဲ့ဒီငလမပုံပြင်ကိုကို့ပြောတဲ့သူရဲ့ပြောတာအတိုင်းရနေတာမဟုတ်ဘူးတမန်ပါဗျာအမင်္ဂလာတုတ်တာကတော့ရနေတာဗျာနော်တမန်ပါဗျာ
အဲအဲ့လိုမျိုးလို့ဒီခုနပုံပြင်ကတော့ရမနေဘူးရမနေတဲ့အခါကျတော့အဓိပ္ပာယ်ကတော့ရနေတာဖြစ်တဲ့အတွက်အဲ့ဒီအကြောင်းအရာလေးပြောရမယ့်အနေထားရောက်ပြီဆိုရင်ကိုပြောလိုက်တော့တာပေါ့နော်ကိုစကားနဲ့ကိုပြောတခါ तू ကနေပြီးတော့လဲ तू မြောက်ကိုဒါလေးနဲ့တိုက်ဆိုင်လာတယ်ဆိုရင် तू ပြောဖို့အတွက်အခွင့်ကြုံတဲ့အခါ तू ပြောမှာပဲပေါ့နော်အဲ့ဒီငလက်မပုံပြင်ပြောပြီဆိုရင် तू စကားနဲ့ပဲ तू ပြောမှာနော်ကျုပ်တို့ပြောတဲ့စကားနဲ့မပြောဘူးရနော်မှန်ပါဗျာဟုတ်နော်ကျုပ်တို့ကလည်းပဲကျုပ်တို့အမေကပြောလိုက်တယ်ဆိုရင်အဲအမေကပြောတဲ့စကားနဲ့အမေပြောတဲ့စကားနဲ့တလုံးမှမလွဲအောင်မပြောဘူးဗျနော်အဲသူပြောတော့ကတော့ကျုပ်တို့သိထားတာကစကားလုံးသိထားတာမဟုတ်ဘူးအเจ้าညာသိထားတာဆိုတော့အဲ့ဒီအเจ้าညာကိုကျုပ်တို့ကနေပြီးတော့အဲကိုယ့်စကားလုံးနဲ့ဖန်တီးပြီးကပြောမှာပဲမဟုတ်လားတမန်ဗျာအဲဒါတွေကလူတိုင်းပါပဲနော်ဟုတ်တယ်ဗျာအဲလူတိုင်းအဲ့ဒါလိုပဲလို့ဆိုတဲ့ခါကျဖះတရားလဲအဲ့ဒီလိုပဲဆောင်ကြမှာเนาะတမန်ပြန်ဟုတ်เนาะတမန်ပြန်အဖះဟောထားတဲ့တရားကိုဖះဟောထားတဲ့အတိုင်းကြီးကတော့ဘယ်လိုလုပ်ဆောင်နိုင်ပါလဲเนาะတမန်ပြန်ဒါကလို့လဲဆောင်နိုင်တယ်လို့ဆိုတာမျိုးထေရဝါဒမှာတော့ပြောထားတယ်ဗျာအဲရှင်အာနန္ဒာဆိုလို့ရှိရင်တိတ်ဆောင်နိုင်တာတဲ့ဖះပြောသမ ्या တွေအကုန်လုံးကိုသူကတော့နှုတ်တိုက်ဆောင်နိုင်တယ်တဲ့ဟုတ်เนาะတိတ်လဲစကားပြောမြန်တယ်တဲ့ဘလို့မြန်တယ်လဲဆိုရင်ကိုပဲအဲတာမန်လူတွေပြောတာတဲ့ရှန်နန္ဒာပြောတာဘယ်နှစပြန်လဲရှန်နန္ဒာပြောတာတဲ့ဖះပြောတာဘယ်နှစမြန်နေလဲလို့ပြောတော့အာဟုတ်ပါမလားလို့ဒီထဲအောင်ပဲခုခေတ်ကြတော့မှဝရင်းနေပေါ်လာလေတိတ်တွေပေါ်လာတော့လားတမန်ကက်ဆက်တွေပေါ်လာတဲ့ခါကျဟိုလေးနည်းနည်းမြန်အောင်လေးသာလှုပ်လေးဆောင်လားစကားပီသေးတော့ရလားဗျာကလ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 နေပြီးတာပဲဟုတ်တော့လားနော်အဲ့တော့မြန်လို့မရဘူးဟာလို့သူနှုံးတိုင်းဖြစ်မှဒါတို့ဟာပဲစကားဖြစ်တာလို့เนาะတမန်ပါဗျာအဲ့တော့ဆရာအနန္ဒာချီကျူးတာလည်းပဲမသိနုနာချီကျူးကြတာပဲပေါ့เนาะတကယ်တော့မှားတော့သဘောတရားတွေဆောင်တာပါဗျာเนาะတမန်သဘောတရားတွေဆောင်တာဖြစ်တဲ့အတွက်ဒါတကယ်ပဲတရားနဲ့ kait ခဲ့လားကိုဆောင်တာကမသိပဲနဲ့ဆောင်လို့ရှင်တော့လည်းပဲယွင်းမှာပေါ့เนาะတမန်မှားယွင်းသွားမှာပေါ့အဲ့လိုမျိုးလိုဖြစ်တဲ့အတွက်အဲ့ဒီမှားယွင်းသွားသလားတကယ်ပဲဖရာရဲ့ဟောကြားချက်အတိုင်းမှန်ကန်နေရဲ့လားလို့ဆိုတာတိုက်ထွာစရာပြည်စီရှိရမှာမဟုတ်လားတမန်ပါဗျာအဲ့တိုက်ထွာစရာပြည်စီကဘာလဲဆိုရင်လည်းပဲခုနပြောခဲ့တဲ့အစွန်းနှစ်ပါးဟာတော့ဖြင့်ဖရာသွားတဲ့လမ်းဟုတ်ကဲ့လားမဟုတ်ဘူးနော်ဖရာသွားတဲ့လမ်းမဟုတ်ဘူးလို့ဆိုလို့ရှိရင်တို့တို့ဆောင်းနဲ့ဆောင်းချက်ထဲမှာတော့အစွန်းတစ်ခုကိုကပ်ပြီးတခါလာဆောင်းနေပြီဆိုတော့နော်ပုံမှန်တစ်ခုအယူပါတွေကိုကျင့်နေပြီအယူပါတွေကိုကျင့်နေပြီယူပါကျင့်မှလည်းမသိဘူးအယူပါကျင့်မှလည်းမသိဘူးအဘိဓမ္မာတွေကိုကျင့်နေပြီအဘိဓမ္မာကျင့်မှလည်းမသိဘူးဟုတ်နော်တကယ်တော့အဲဓမ္မကျင့်မှလည်းမသိဘူးညာနော်အဲ့လိုမသိတဲ့အဖြစ်ရောက်တာဟာဘာဖြစ်တာလဲလို့ဆိုရင်တော့အဲလူဆောင်ကြဆောင်ကြရာနေပြီးတော့ဖြစ်သွားတာလို့ဒီလိုပြောကြဆိုနော်ဘုရားရဲ့တရားကိုမသိဘဲနဲ့ဆောင်တဲ့အတွက်မှားကြတာလို့ပြောရမယ်เนาะအဲ့တော့သူတို့ပြောသလိုပဲတကယ်ကိုကိုစကလုံးတိုင်းပဲဆောင်တာကောင်းတယ်ဆိုတော့အခုအပိဋကစာပြဘွဲတွေလောက်တယ်ဆိုရင်ပြန်ညရတာမဟုတ်လားအိစာတွေကိုတူနဲ့တခါတည်းရွတ်ပြရတာလေတကယ်တော့အဲ့လိုရွတ်ပြတာဟာဖိုးတန်တယ်သိဖိုးတန်တယ်ဆိုပြီးကလာဗမာပြည်မှာထိတ်တန်းပညာရှင်ဖြစ်နေသူတို့ထင်ထားတာတင်ထားတာပဲเนาะဟုတ်တယ်တင်ထားပြောလို့လည်းပဲအဲ့ထိတ်တန်းပညာရှင်ဘာတတ်လို့လဲဘာသိလို့လဲဆိုရင်ဘာမှမသိဘူးဘာမှမတတ်ဘူးဗျာနော်တမန်ပါဗျာပြောလို့ရတော့ဟိုစတိထဲကဆောင်းထားတာလို့ပေါ့နော်ဒီစတိကလေးသေးသေးလေးနဲ့တခါတည်းနော်တမန်ပါဗျာအဲဒါတွေဆောင်းထားတယ်ဆိုလို့ရှိရင် तू ကသိတော်လို့လားသိတတ်လို့လားလို့မေးရမလို့ပဲမဟုတ်လားတမန်ပါဗျာအဲဒီစတိကတော့ तू ရှိတဲ့အတိုင်းကိုဆောင်းထားတာဆိုတဲ့အခါကျတော့ဘာတတ်မှာလို့ तू ကနော်တမန်ပါအဲ့ဒီလိုပဲဒီဖုန်းကြီးကလည်းပဲဒီစာအုပ်ထဲဟာတိုင်းသူဆောင်းထားတယ်ဆိုတော့သူဘာတတ်မှာတော့ဟုတ်တော့เนาะဘာတတ်ဘူးအဲ့တော့ငငယ်တော့ကြားရတယ်ပြင်သစ်မှာပဲထင်တယ်အဲ့လူတယောက်ကစာကြည့်တိုက်ကစာတွေကိုဖတ်တာပေါ့เนาะအဲ့စာကြည့်တိုက်ကြီးတစ်ခုလုံးမှာရှိတဲ့စာအုပ်တွေအကုန်လုံးလူကောင်းထဲမှာရှိတယ်အဲ့ဒီစာကြည့်တိုက်ကစာတွေကိုမေးလို့မရဘူးတယ်ဗျစာအုပ်တွေဖတ်ပြီးရင်သူကတခါရရနေပြီအဲ့မေးလို့မရဘူးတကယ်လို့မှသူကောင်းထဲမှာအဲ့ဒါလို့မမေ့နိုင်နေတဲ့ဟာကိုမေ့အောင်တတ်နိုင်တယ်ဆိုလို့ရှိရင်မေ့အောင်လုပ်ပေးနိုင်တယ်ဆိုရင်သူစည်းစိမ်ရဲ့တဝက်ဆိုလားအဲလေးပုံသုံးပုံဆိုလားပေးမယ်လို့ပြောရတယ်ဗျာ
ဟုတ်နော်မမေ့နိုင်လို့ကိုပဲမေ့အောင်ကိုလှုပ်ပေးတာကိုသွားနေပြီးတော့ဆုပေးတယ်ပေါ့ဗျာနော်ဘယ်သူမှလှုပ်မပေးနိုင်ဘူးတဲ့ဟုတ်ဘူးနော်အဲ့တော့အမလီပြုတ်သွားပြင်အဲတပ်ဖို့ရန်အတွက်တော်ကြီးကိုလိုတယ်လို့အောက်မေ့တာနော်သူကတော့မေ့ဖို့ရန်အတွက်ကိုလိုတယ်လို့ပြောမှာသူ့မှာလေးနေတာပဲပေါ့အားလုံးရှုပ်နေတာပဲပေါ့နော်ခေါင်းထဲကိုအားလုံးဝင်နေတာကိုစားကြည့်လိုက်စီတိုက်စာခါတူခေါင်းထဲဝင်နေတာတဲ့ဗျာနော်ကဲเออแล้วไอ้ราลีกูจุตั่วงงๆอ่ะจ้าเลยอ่ะတော့ဟာဟုတ်ပြီဟာလို့ပြောပြီးတော့เนาะတကယ်တော့လို့စာအုပ်တွေကိုဖတ်ပြီးတော့ဖတ်တဲ့ဟာတွေအကုန်လုံးကိုပြန်ရွတ်ပြနိုင်တဲ့ဤဒီမလွဲအောင်ပေါ့เนาะအဲ့လိုရွတ်ပြနိုင်တယ်လို့ဆိုတဲ့အခါကျတော့ तू တိတ်တတ်တာပဲလို့ပြောရမလို့ပဲပေါ့เนาะအဲ့မဲ့ तू ကအဲ့လိုမမေ့ तू အဖြစ်နဲ့ပဲကြော်ကြပါတယ်ကဘာမှာဘာပညာမှ तू တတ်တယ်လို့ဆိုတာမကြော်ကြပါဘူးသူပြောရမှာပေါ့နော်သူကနေတီးထွေးသွားတာလည်းဘာမှမရှိပါဘူးလို့သူပြောရမှာဗျာနော်အဲစာအုပ်တွေတော့သူကောင်းနေရှိနေတာပေါ့နော်ဒါပဲသူအဲ့တတ်နိုင်တယ်သူပြောကြဆိုသူကစာကြီးတိုက်ကြီးမှမဟုတ်ပဲနဲ့ဆိုတော့လည်းဘယ်ရှိနေဖို့တော့လည်းကောင်းပါမလဲပေါ့နော်အဲ့တော့ဘာလို့လဲလို့ဆိုရင်တော့ဒီအရိယလမ်းကြောင်းကိုတိတ်တိတ်ကိုလိုတယ်ဒီအရိယလမ်းကြောင်းဘုရားအရိယပဲအဓိကဟောရတာဆိုတဲ့အခါကျတော့ဒီအရိယလမ်းကြောင်းကိုဒီဘုရားတက်ဆိုလည်းပဲအရိယလမ်းကြောင်းနဲ့လွဲတဲ့လမ်းလွဲလမ်းကြောင်းပေါ့နော်အဲ့ဒီလမ်းလွဲလမ်းကြောင်းကိုတော့ဖြင့်ရှောင်းကိုရှောင်းကိုလိုတယ်ဟုတ်ပါနော်လမ်းလွဲလမ်းကြောင်းကိုမရှောင်းနိုင်ဘူးအရိယတရားပြောတဲ့အထက်မှာပါသွားတယ်ဆိုရင်အရိယတရားတော့ပဲ့သွားတာပဲလို့သူတို့ပြောမှာနော်အဲ့လိုဖြစ်တဲ့အတွက်ဒါအရိယလုတ်ချင်တယ်လို့ဆိုတဲ့သူဆိုရင်အရိယဖြစ်နေပြီလို့ထင်တဲ့သူဆိုရင်ဟုတ်လားကြောင်းလမ်းနေရာတည်းမလွဲဘူးလားလွဲသလားကြည့်ဖို့ပဲရှိတာပဲမဟုတ်လားမှန်ပါဗျာ तू ပြောတာလွဲတယ်ဆိုရင်အဲအဲ့ဒါ तू အရိယာမဟုတ်လို့ပဲ तू ပြူတာလွဲတယ်ဆိုရင် तू နေတာထိုင်တာလေးကတခုခုကလွဲနေတယ်ဆိုရင်မဟုတ်လို့ပဲလို့ဒီလိုပြောရမှာပေါ့နော်တကယ်လို့သာမလွဲဘူးမလွဲအောင်နေနိုင်တယ်လို့ဆိုရင်တော့ तू အရိယာတရားလည်းပဲသိတယ်ဆိုရင်တော့ဖြစ်နေလို့ပဲလို့ဒီလိုပြောရမှာပေါ့နော်အဲ့လိုဘဝနဲ့ဒီချောတာတော့မရှိဘူးဟုတ်နော်အရိယလမ်းကြောင်းကနေပြီးတော့အဲချောတာတော့မရှိဘူးဒါမှမဟုတ်လေ तू ကလည်းဘာမှမလုပ်လို့ဘာမှမသိတာဆိုတဲ့ခါကျတော့လည်းလွဲတာလည်းမပေါ်လွင်ဘူးပေါ့နော်အရိယကခေါ်တိုင်းအရိယဖြစ်နေတာလားလို့ဆိုရင်တော့လည်းဘယ်အဲ့လိုတော့လည်းအရိယဖြစ်တာဟုတ်ပါမလဲလို့ပြောရမှာပေါ့နော် तू ကလုံနေရပါတယ်လူပီပီစကားစင်ကြီးလည်းပြောနေရပါပဲအဲဒီလိုတစ်ခုအပြုအမူအလုပ်ကံနေလဲလုပ်ကံနေရပါပဲဟုတ်နော်လူပီပီသူ့ရဲ့မျက်နှာအနေထားကိုလည်းဟန်ပါတယ်ဒီလူကိုပေါင်းတင်တယ်တော့ပေါင်းတင်လာတော့မျက်နှာအနေထားလူလာတာမလူလာတာလဲဖော်ပြနေရပါပဲမဟုတ်လားမှန်ပါဗျအဲဒီလူမျိုးလူကာယတွေဝစီတွေမတော်တွေရှိပါရဲ့နဲ့လွဲချော်တာမပါဘူးလို့ဆိုရင်တော့တကယ်ပဲအရိယာဖြစ်နေလို့လို့သူတို့ပြောရမှာပေါ့နော်အဲလိုဖြစ်တဲ့အတွက်ဒါဒီလမ်းလွဲကိုတိတ်တိတ်ကိုကောင်းတယ်ပေါ့ဒါကြောင့်မလို့ကျွတ်တို့ဗုဒ္ဓဘာသာကိုကျွတ်တော့တင် जा ကြမယ်လို့ဆိုရင်တော့ဟောဒီလမ်းလွဲဆိုတာလည်းပဲဗုဒ္ဓကိုကျွတ်တော့သိတယ်လို့ဗုဒ္ဓရဲ့အကောင်ပေါ့နော်ဗုဒ္ဓဆိုတဲ့အကောင်ကိုသိတယ်လို့အဲဗုဒ္ဓရဲ့လမ်းကြောင်းလွဲကိုလည်းပဲသိရနံပါတ်1အဖြစ်နဲ့ကျွတ်တော့သိရမယ်လို့သူပြောရမှာပေါ့နော်မှန်ပါဗျာအဲလမ်းကြောင်းလွဲသိတယ်ဆိုရင်တော့ဒီလမ်းကြောင်းလွဲကိုနာဒေဝိတ္တပါလို့ဘုရားပြောတာပေါ့နော်မှန်ပါအဲဘာဖြစ်တဲ့သူကနာဒေဝိတ္တပါလောပါလဲလို့ဆိုလို့ရှိရဲ့ကိုယ်စီကမဟုတ်တဲ့ဒီအရိယတရားကအရိယတရားမဟုတ်တဲ့ဟာတွေကကျင်ပစ်စရာတွေပေါ့ဗျာနော်ကဲသူများကိုလိန်နေတို့အဲသူများပစ္စည်းခိုးတယ်တို့ဟုတ်တယ်မလားနော်လူတွေအလုံးမဟုတ်တဲ့လုပ်ငန်းကိုသူလုပ်ပြီလို့ဆိုလို့ရှိရင်တော့အရိယကလွဲပြီဟုတ်လားတမန်ပြအရိယလွဲပြီလို့ဆိုလို့ရှိရင်တော့ရဲ့သူအဲတခါတည်းသူအဖြစ်ခိုးတတ်သလားလိန်တတ်သလားဒါဆိုရင်တော့သူအဲခုနကတော့သူ့လမ်းလွဲနှစ်ချက်ထဲဟာဘယ်လမ်းလွဲတဲ့ဝင်လဲပေါ့တချို့ပေးကြကန်းညလှူကန်းညအမျိုးမျိုးတခါတဲ့ဝေကြီးတနာတွေအများကြီးအကုန်ကြခံပြီးတော့တိဆောက်ကြတယ်နော်အဲတိဆောက်ကြတဲ့သူတွေကသူတို့ကအရိယာလားအဲအဲ့လိုမျိုးလို့ပေါ့နော်သူတို့ကလွဲသလားဘာလွဲတာလဲသူတို့ရွယ်ချက်ကဘာလဲအဲ့ဒါကိုဒါလွဲနေတဲ့စိတ်တော့အရိယာမဖြစ်သေးဘူးလို့သူပြောရမှာပေါ့နော်အဲ့တော့အဲ့ဒါကိုကျွတ်တော့ဒီလွဲတဲ့လမ်းကိုအပိသတိဖို့ရံတာတော့ဖြစ်ဗ
ုရားဘာသာလုပ်တဲ့သူတွေအနေနဲ့အလုံးလိုအပ်တယ်ဟဲ့ဗောနော်မှန်ပါဗျာအဲ့ဒီလွဲတဲ့လမ်းကိုမသိဘူးလို့ဆိုလို့ရှိရင်ကတော့ဖြင့်သူလောကကိုတော့အပြောတွေနဲ့လည်းယုံနေတယ်အပြုအမူတွေနဲ့လည်းပဲယုံနေတယ်အဲအနေထိုင်နေနဲ့မျက်နှာအနေထားတွေကိုလည်းဟပ်ပါနေတယ်လည်းပဲလောကကိုယုံကံပြီးတော့သွာလာနေတယ်အဲအဲ့ဒီလိုယုံကံတဲ့အခါမှာအထိုးချစ်မပါပဲနဲ့တဘိုးယုံတယ်လို့ဗောနော်မှန်ပါထိုးခြင်းမပါပဲနဲ့ထိုးယုံလို့ရှိရဲ့ထိုးကနေချော်ပြီးတော့လွတ်ထွက်သွားတာလည်းရှိရှိပါเนาะတမန်ပါထိုးကနေပြီးတော့လွတ်ထွက်မသွားပဲနဲ့ယုံရမယ့်နေရာမှာမရှိဘဲနဲ့ထိုးအတွင်းထဲကိုသူ့ရဲ့ယုံချက်ကဝิญဉ်ဝင်သွားမှာเนาะတမန်ကဲဝင်သွားပြီဆိုရင်သူဒုက္ခရောက်မှာပဲမဟုတ်လားရောက်မှာပါဗျာအဲဆိုကြပါစို့လှဲတည်းစဲမှာအဲလှဲထိုးမှာနွားတစ်ကောင်ကရဲဆိုလို့ရှိရင်ထိုးအစွတ်ပါအပြင်ဘက်ထွက်မသွားအောင်လည်းဒီဘက်ကထိုးချစ်ဆိုင်ထားတယ်။အတွင်းထဲဝင်မသွားအောင်လည်းဒီဘက်ကလည်းထိုးချစ်ဆိုင်ထားတယ်။အဲ့ထိုးချစ်ဆိုင်ထားတာအတွင်းထဲကထိုးချစ်ကကျိုးသွားတယ်ဆိုရင်နွားရဲ့ပခုံးကအတွင်းထဲဝင်သွားမှာမို့လား။မှန်ပါဗျာ။အဲလဲစီကုန်းနာဘုံဘူလဲတာလဲတာစုနေတဲ့နေရာနာစီရောက်သွားမှာပေါ့နော်။ဒါဆိုရင်သူအားတော့ကုန်သားတဲ့လောက်အဲလဲကိုဆွဲထိုင်တာတော့မဖြစ်တော့ဘူးဖြစ်မှာပေါ့နော်။အဲ့လိုဆိုတော့အဲ့နွားကလည်းဒုက္ခရောက်မှာပဲနော်။အဲ့လိုဘောနဲ့အပြမကထဝိုးချစ်ကတခါတဲ့ကျိုးသွားလို့မရှိနေတော့ဘူးဆိုရင်ဟုတ်တယ်မလားနော်တမန်အဲသူပခေါင်းကလည်းပဲထွက်သွားမှာပဲဗျာနော်ဒီတဘောကနေတမန်ထွက်သွားပြီဆိုရင်တော့ဒီလက်ယုံနေတာကြီးကတကယ်ယုံကန်တာဟုတ်ပါသေးတော့လားဗျာဟုတ်တော့ဘူးအခုကျွတ်တို့လည်းပဲစကားပြောကြမယ်ဒါယုံတာပဲဟုတ်လားနော်တမန်ဗျာစကားပြောလဲဆိုတာကို့ဘွားရဲ့ရှေ့သွားတာပဲဗျာနော်တမန်နောက်တစ်စုံတစ်ခုပြုမှုကြမယ်လုပ်ကြကြမယ်အဲ့ပြုမှုလုပ်ကြနေဆိုတာလည်းရှေ့သွားတာပဲဗျာနော်တမန်အဲ့လိုနဲ့ကိုကနေပြီးတော့မျက်နှာအနေထားကိုလည်းဟပါနေလဲချိုးထားကြမယ်ဒါလည်းရှိသွားတာပဲဗျာနော်ကိုမျက်နှာလေးချိုးထားလိုက်တယ်ကိုမျက်နှာလေးချိုးထားတော့ကိုဆိုကြပါစို့အဲမွတ်တဲ့အချိန်တုန်းကချိုးထားတယ်ဆိုတော့တမမွတ်တဲ့အချိန်ကချိုးထားရဲ့အဲ့ချိုးထားတဲ့အတိုင်းကအချိန်ကမရွေ့ဘူးလားရွေ့ပါတယ်ရွေ့နေမှာပဲအခုစေတော့နှစ်နာရီထိုးပြီးသားပြီဟုတ်တယ်မလားနော်နှစ်နာရီထိုးပြီးသားပြီဆိုတော့သူရှေ့ရွေ့နေတာပဲဗျာနော်တမပါသူရဲ့အပြောအဆိုကိုပြောလိုက်တယ်အတဏာီထိုးမှသူပြောလိုက်ပဲဆိုလို့ရှိရင်လည်းသူလည်းပဲရှေ့ကိုရွေ့နေမှာပဲမဟုတ်လားမှန်ပါဗျာအဲ့ဒါလိုပဲအပြုမူကလည်းပဲဟိုအချိန်ကရွေ့နေတာဗျာနော်မှန်အချိန်ကရွေ့နေတော့ဟောလူဟာသွားနေတာဟာရက်နေတာမဟုတ်ဘူးပေါ့နော်မှန်သွားနေတဲ့အခါမှာအဲခုနအရိယာလို့ခေါ်တဲ့အမတန်ယူသားစွာဖြစ်တဲ့ဒါလူဆောင်ရမယ့်အရာနဲ့သွားနေတာလားတကယ်ယူသားတာမဟုတ်တဲ့လူမဆောင်ရမဲ့ဟာနဲ့သွားနေတာလားကဲလူစီယူသားတာမဟုတ်တဲ့ဟာကအစုပေါင်းလိုက်လို့ရှိရင်ဘယ်နှခုရှိတော့နှစ်ခုရှိရတော့လားနှစ်ခုရှိတာပေါ့နော်အဲလားနှစ်ခုကတစ်ခုကတော့ချမ်းသာစွဲပေါ့နော်အစင်းစရာရတဲ့ချမ်းသာစွဲအတန်စရာရတဲ့ချမ်းသာစွဲအနတ်နေရတာတွေအတွေ့အထိတွေအတွေ့အထိတွေဇာနေပြီးတော့ရရှိတဲ့ချမ်းသာစွဲအဲ့ဒီချမ်းသာစွဲအမြင်နဲ့သူလုပ်ပြီလို့ဆိုလို့ရှိရဲ့သူ့ရဲ့ဒီရှေ့ရွေ့တာကြီးကမလွဲဘူးလားလွဲနေပြီဟာဒီသူကမဟုတ်ဘူးကွာတဲ့ဟောဖြစ်နေကြရပြီပေါ့နော်တကယ်လို့မှသူကနေပြီးတော့ချမ်းသာမဲ့အမြင်ပေါ့နော်အဲအစင်းစီမှလည်းတခါလေချမ်းသာမရှိဘူးမရှိအောင်ကြည့်မယ်ပေါ့နော်အတန်စီမှလည်းချမ်းသာမရှိအောင်ကြည့်မယ်အနတ်နေအရာတာတွေအတွေ့အထိတွေစီမှလည်းချမ်းသာကိုမရှိအောင်ကြည့်မယ်အဲ့လိုမရှိအောင်ကြည့်ပြီလို့ဆိုလို့ရှိရင်လည်းပဲအဲ့လိုမရှိအောင်ကြည့်တဲ့အမြင်နဲ့သူပြောနေပြီသူပြုတ်နေပြီသူနေနေပြီဆိုတော့လေသူလည်းယုံနေတာပဲဟုတ်လားယုံနေတာပဲအဲယုံနေတာဖြစ်ပြန်လို့လေဟောအလွဲနဲ့ယုံနေတာဖြစ်တဲ့အတွက်သူခီးရောက်ပါတော့မလားမရောက်ပါဘူးဗျာရောက်တော့ဘူးဗျာနော်လောကကြီးမှာဒီအလွဲနှစ်ခုကိုဟုတ်နော်ဒီအစွန်းရောက်နေတဲ့အလွဲနှစ်ခုကိုမတိကြတဲ့အတွက်ရောက်ကြတာပဲတခုစီကိုတော့နော်တခုစီကိုတော့ကတ်ကြတာပဲအဲ့လိုကတ်တဲ့အခါကျတော့ဟောသူတို့ဖြစ်တာအဲတကယ်ကိုတေချိန်တန်လို့လားတေသွားရတယ်နော်ဘောအဖြစ်တိတ်ဟုတ်လာတယ်လို့တော့မဟုတ်ဘူးလို့လိုပြောရမှာဗျာနော်တကယ်တော့ပြောတယ်ဆိုတာလည်းပဲပြောချင်တိုင်းပြောနေရတာမဟုတ်ဘူးဗျာနော်တစုံတစ်ခုစီကိုဖြစ်ဖွယ်ရအတွက်ပြောနေရတာတမန်ပြုတယ်ဆိုတာလည်းပဲပြုချင်လို့ပြုနေရမဟုတ်ဘူးဗျာနော်တစုံတစ်ခုကိုဖြစ်ထုံးဖို့တာအတွက်ပြုနေရတာဟုတ်တယ်ဗျာနော်ကဲမျက်နှာအနေထားကိုလည်းအပန်ချိုးထားတယ်ဆိုတော့ချိုးကျင်တိုင်းချိုးထားတာမဟုတ်ဘူးဗျာနော်တကယ်ကြတော့အဲသူ့မျက်နှာချိုးထားတဲ့ဟာကကာလရွေ့လာပြီလို့ဆိုလို့ရှိရင်ရှေ့သွားနေပြီရှေ့သွားနေပြီဆိုတော့
သူကပဝန်းကျင်ကိုမျက်နှာချိုးပြတာနဲ့လည်းလှုပ်တယ်။သုံးဟုတ်ပြောပြတာနဲ့လည်းလှုပ်တယ်။သုံးဟုတ်လှုပ်ပြတာနဲ့လည်းလှုပ်တယ်။အဲ့လိုလှုပ်ပြီးဆိုကြတဲ့ကသူလှုပ်တဲ့ဟာတွေကအပြောတွေရောအပြုတွေရောအနေတွေရောကတော့ကာလတစ်ခုစီမှာကြာခဲ့ပြီ။အဲ့ဒီပြောခဲ့တာပြုခဲ့တာလှုပ်ခဲ့တာသူ့စီမှာပါလာ။တမန်။သူ့စီမှာပါလာတဲ့အခါကျတော့နောက်ကာလကိုရွေ့လာပြီပေါ့နော်။မနေ့ကလှုပ်ခဲ့တာဆိုဒီကနေ့ကတော့လုံးသူဖြစ်သွားပြီပေါ့။မနေ့ကပြောခဲ့တာဆိုဒီကနေ့ပြောသူဖြစ်သွားပြီ။မနေ့ကနေပြခဲ့တာဆိုလည်းဒီကနေ့နေပြသူဖြစ်သွားပြီ။ဖြစ်သွားပြီလို့ဆိုတဲ့အခါကျတော့သူယူလာခဲ့တာ။တမန်ပါဗျာ။မတူပါသူလှုပ်တာဒီတိုင်းတည်းလှုပ်နေတာမဟုတ်ဘူးနော်တမဖြစ်လှုပ်နေတာအဲ့တော့ကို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 လည်းပဲကြည့်ကြပါဗျာနော်တမကိုလှုပ်တာမှန်တယ်မဟာတကယ်ကြတော့ကိုစီမှာပါပါလာတယ်တမဟုတ်နော်ကိုစီမှာပါပါလာတဲ့ခါကျတော့ဒါနဲ့ကိုကြည့်ရတာမဟုတ်လားတမဗျာတကယ်လို့များအဲ့ဒါကိုကနေပြီးဒီကလာအရက်ဒီတောက်ဖိနေရှူပြီးတော့နေမယ်ဆိုရင်ဟုတ်ပါတော့အဲ့ဒီတောက်ဘေးနဲ့ရှူပြီးနေလိုက်တော့အဲ့ဒီတုန်းကတော့ဈေးကြတာပေါ့နော်တမပါဗျာအဲဈေးကြတယ်ဆိုပေမဲ့အဲ့ဒီကနေရွေ့လာလို့လာရနေတည်ကြားလာပြီဆိုရင်ရေသမားကြီးဟောဘိန်းသားကြီးနဲ့ဟောဖြစ်သွားပြီပေါ့လားဖြစ်သွားပြီဗျာအဲ့တော့သူတံဘိုးကမြင့်လာလားကြသွားလားဆိုတော့ကြတာကြသွားလားဒီကြသွားတာစီကိုသူရွှေ့လာခဲ့တာနော်တမပါဗျာအဲအဲ့လို့ဆိုတော့လူကရှေ့တော့ရွေ့တော့ရွေ့နေတယ်လှုပ်တာတိုင်းဟာရွေ့တယ်ရွေ့တာပဲအဲရွေးတဲ့ခါမှာအဲသူ့စီမှာပါလာတာပဲနော်တမန်ပါဗျာအဲ့လိုဆိုတော့ရွေးတဲ့ခါမှာသူလှုပ်တာကတက်ဖို့အတွက်ဆိုရင်တော့သူတက်သွားမှာပေါ့နော်တမန်အဲတကယ်လို့မှသူကနေပြီးတော့ကြတဲ့လုပ်ငန်းလုပ်တယ်ဆိုရင်သူကြသွားမှာပေါ့နော်တမန်ကဲတမီးတို့ငယ်ငယ်စာသင်ခဲ့ကြရတယ်နော်စာသင်ခဲ့ကြရတာဆိုတော့အဲဆိုကြပါစို့၄၅6နှစ်9နှစ်ဒီတုန်းကစပြီးတော့စာဖတ်တာအောင်သင်ရမှာပေါ့နော်တမန်အဲသင်သင်နဲ့အဲ့ဒါတွေကမရှိတော့ရွေးသွားပါပြီနော်ကိုတမီးတို့ဒီမှာပါမလာဘူးလားဆိုဖတ်တတ်တာပါလာတယ်ကိုပါလာတာအဲ့ဒီတော့ကလုတ်ခဲ့တဲ့အတိုင်းပါလာတာနော်တမန်ပါဗျာအဲ့ဒီလိုပဲတမီးတို့ကတခါလဲအဲတက္ကသိုလ်တွေဘာတွေရောက်ပြီးဘွဲတွေဘာတွေရပေါ့နော်ဘွဲတွေဘာတွေရလာတဲ့ခါကျအဲ့ဘွဲရတာပြီးခဲ့ပြီနော်တမန်ပါဗျာပြီးခဲ့ပြီမလို့လည်းပဲဟောအခုတည်းကပါမလာဘူးလားပါလာတာဗျာပါလာတာပဲကိုလုတ်ခဲ့တာကိုစီပါလာတာမဟုတ်လားပါလာတယ်ဗျာပါလာတဲ့ခါကျတော့ဟောကျေကိုလှုပ်ခဲ့တာနေပြီးတော့ရွေ့လာတယ်လို့ပြောကြဆိုပါเนาะတမန်ပါဗျာအဲ့တော့အဲ့ဒီတော့ကလှုပ်ခဲ့တာကဘယုဒ္ဓခလှုပ်ကြီးတာဆိုလို့ရှိရင်ဘယုဒ္ဓခလူဖြစ်နေမှာเนาะတမန်ပါဗျာအဲ့တော့ဟာလူရဝင်တဲ့အလုပ်ကလေးလှုပ်လိုက်လို့ဒါလေလူရဝင်တဲ့ဖြစ်ကိုဖြစ်နေတာလို့ပြောကြဆိုเนาะတမန်ပါဗျာဟာဘယ်သူကလူရကိုအဲတရားဝင်တွင်ပေးလို့လဲလို့ပြောကြရှိတာပေါ့တမန်ကိုတင်ကြားထားတဲ့ပညာကပဲကိုယ်ပဲလော့မှာဘာလော့မှာဘာလော့မှာဆိုတဲ့အတိတွေကိုတိစေတာဟုတ်လားတမန်တိစေတဲ့ခါကျမတိသူဆိုဘာမှမလုပ်ပေမဲ့တိသူဖြစ်တဲ့ခါကျတိတယ်လို့ကလည်းပဲကိုကနေပြီးတော့အလုပ်တွေကလှုပ်သွားမှာမဟုတ်လားအဲ့လိုလှုပ်သွားတဲ့ခါကျတော့အခုတက်ကိုရောက်လာပြီတမန်အခုတက်ရောက်လာတဲ့ခါကျအခုနေထားစီကိုရောရောက်လာတာပဲလို့ပြောရမှာမဟုတ်လားတမန်ဗျာမလုပ်ခဲ့ပဲနဲ့ကတော့မရောက်ဘူးဗျာဟုတ်တယ်လားစာသာတစ်လုံးမှမတင်ခဲ့လို့ရှိရင်ကတော့လည်းပဲအဲအခုနေထားစီရောက်မှာမဟုတ်ဘူးလို့ဒီလိုပြောရလိမ့်မယ်ဗျာနော်တမန်ကဲသူတို့ကစာမတင်တဲ့တခြားသူတွေလည်းရောက်တာပါပဲလို့ပြောတယ်လေ။သူကလည်းစာမတင်ရဘူးလို့သာပြောတာအတွေ့အကြုံနေထားတော့သူ့မှာရှိနေလို့ပဲဟုတ်လား။မှန်ပါဗျာ။အဲ့တော့ပြောပဲစေတော့စာတင်ပြီးတော့ဒီအနေထားစီရောက်ရောက်တခြားအတွေ့အကြုံနေတဲ့ဒီအနေထားစီရောက်ရောက်အတိနဲ့ရောက်တာပဲ။အတိမရှိမရောက်ဘူးလို့သူတို့ပြောကြဆိုပါနော်။မှန်ပါဗျာ။အဲ့တော့ဆိုလိုတာကတော့ကိုဖြစ်နေတဲ့ဖြစ်ရတရားကိုအတိတ်ကတည်ဆောက်တဲ့ဟာတွေကြီးလည်းပဲမဟုတ်ဘူးလားနော်။မှန်ပါဗျာ။ကိုအတိတ်ကမတည်ဆောက်ခဲ့ရင်ကိုစီမှာမဖြစ်ဘူးလို့သူတို့ပြောကြဆိုတော့တမန်ဟိုဆရာလေးဆိုလို့ချင်းလည်းပဲငယ်ငယ်လေးကသူတော်စင်လုပ်မယ်လို့ဆိုတော့ဒါအလုပ်ကိုလုပ်ခဲ့တာပေါ့မမှန်ခဲ့ဘူးပမာမေးပဲလို့လည်းပဲလုပ်တော်နေတာပဲပေါ့နော်ဘယ်နှဘဲနဲ့လုပ်နေရဒီကဲအတိတဲ့မှန်တဲ့ဟာတစ်ခုတွေ့ပြီလို့ဆိုတဲ့အခါကျကဲမှန်တာစီသူရောက်လာပြီပေါ့နော်အဲလိုရောက်လာဒီတိုင်းနဲ့ရက်နေပါလားလို့ဆိုသူလည်းဥသွားမှာနော်အခုတက်90ကျော်ဖြစ်လာပြီဆို60ကျော်နောက်10နှစ်လောက်ဆိုဖြစ်မှာပဲကွန်ဆယ်ကျော်လည်းနောက်20လောက်ဆိုဖြစ်ပါပဲ80ကျော်ဆိုတော့ကျုပ်တို့အရွယ်လည်းပဲနောက်ဆိုအနည်း30လောက်ဆိုဖြစ်မှာပဲဗျာနော်တမန်ပါဗျာအဲ့လိုဖြစ်ပြီလို့ဆိုတဲ့ခါကျတော့ဘယ်သူလုတ်ခဲ့တဲ့အတိုင်းပဲဖြစ်မှာမဟုတ်လားဖုန်းတို့ကိုယ်တိုင်လည်းအဲ့ဒီအတိုင်းပဲနော်တမန်ပါဗျာဆိုလိုတာကတော့ဖုန်းတို့လုတ်ခဲ့တဲ့အတိုင်းဖုန်းတို့ဖြစ်နေတာလို့ဘယ်လိုပြောကြဆိုနော်တမန်ဖုန်းတို့လုတ်တာကတော့အချွတ်တွေအချော်တွေအမားတွေအရွယ်နေရှိတယ်ဆိုရင်ဒီဖြစ်ကလည်းချွတ်ချွတ်ချော်ချော်မွာယွန်းနေရတော့ပါနေရမှာပဲလို့သူတို့ပြောရမယ်เนาะတမန်ပါဗျာအဲကြောင့်မို့လို့တတ်နိုင်သမျှအထိဩ
လုတ်တရရွေ့နေတာဟာလို့ထားမျိုးပေါ့နော်လုတ်တရလုတ်ပြီးပြီးတာပဲမဟုတ်ဘူးပေါ့နော်လုတ်ပြီးပြီးတာပဲလို့ဆိုတာကအဲချမ်းသာမဲ့အမြင်ရှိရလူတွေကလုတ်ပြီးပြီးတာပဲလို့ဒီလိုတွေ့တာမဟုတ်လားတမန်ပါဗျာလုတ်ပြီးပြီးတာပဲလို့ဆိုတော့ तू ဘာမှကိုယ်သူတွေ့တာဘူးနော်တမန်ပါဗျာအဲ့လိုဖြစ်တဲ့အတွက်လည်းပဲသူ့စီမှာလည်းဘာမှမပါဘူးဟောအဲ့လိုဖြစ်နေတာဗျာနော်တမန်အဲ့တော့ဟိုးကျော်ကြီးများများလုတ်ပါလို့ဒီလိုပြောရမှာဗျာနော်မှန်ကန်အောင်များများလုတ်ပါဟုတ်ဘူးနော်တမန်အာဥမင်းမြင့်ကိုလည်းပြောရမယ်ပန်ကောင်များများလှုပ်ပါဟုတ်ဘူးနော်အဲဘာမှမလှုပ်ခဲမနေပါနဲ့ပေါ့နော်ဘာမှမလှုပ်ခဲနေရင်ဘာမှမလှုပ်သူဖြစ်သွားမှာပါလို့ဒီလိုပြောရမှာပေါ့နော်ဟောထမင်းဆိုတာကတော့ကိုမွေးထားတဲ့သားသမီးတို့ဆိုရင်လည်းကြွေးတာတော့ရှိမှာပေါ့နော်အိုးစားတွေလည်းဆင်ပေးတာတော့ရှိမှာပေါ့တို့လည်းကွာနေပြီးတော့ဆင်ပေးခဲ့ပူတာ哦ဟုတ်တယ်မလားနော်အဲ့လိုဆိုတော့ဒါတို့စားစရာဝတ်စရာပူစရာဘလို့ရောကာတို့သားသမီးတွေရှိနေတာပဲလို့ကိုမလုပ်ပါနဲ့နော်ကိုယ်ပဲကိုလုပ်တာကိုယူပါဟုတ်တယ်လားနော်အဲအဲ့လိုမျိုးလို့ပေါ့မကြီးသေးလို့ဆိုရင်လည်းပဲတို့လည်းပဲသိတော့သီလလို့ရတော့မဟုတ်ပေမဲ့လို့လည်းပဲလူလုပ်အလုပ်တော့လုပ်နေတာပဲမဟုတ်လားလူလုပ်ကိုလုပ်နေတယ်လူလုပ်ကိုလုပ်နေတဲ့အခါမှာလူရဲ့သဘာဝအတိုင်းပဲပြောစရာတွေလည်းပြောလို့ပြုစရာတွေလည်းပြုလို့အပြောပြုအနေတနေ့မှမရှိပဲနဲ့နေခဲ့တဲ့နေ့ရလို့ရှိပါဘူးဗျာเนาะရှိပါဘူးရှိဘူးဒါကအချိန်နဲ့အမျှပါဗျာเนาะနေ့မဟုတ်ပါဘူး나이တောင်ပြောလို့ရပါတယ်เนาะတမ나이နဲ့အမျှတခါလဲအပြောပြုအနေတွေကိုပြောပြုလာခဲ့တာပဲအဲ့ဒါဒီနဲ့လှမ်းတက်ပြီးတော့လာလိုက်တာအခုဒါအသက်60နှစ်ကြီးရောက်လာအောင်ပြောကြပါဆိုเนาะအသက်50ကျော်ရောက်လာရော50နှစ်ပတ်နေနေရှိပြီ54နှစ်ရှိသွားပြီဒါပြောစင်တော့အဲ့ဒီ54နှစ်စီရောက်ခွေရတဲ့ခြေလန်တလမမပါပဲနဲ့ဒီအဝေးကြီးကိုရောက်တယ်ဆိုတာမဟုတ်ပါဘူးညော့တမန်ပါကိုပြောလာခဲ့လို့ရောက်တာအဲ့ငါစကားပြောတတ်တဲ့အခြေကနေစပြီးကြလားခု54နှစ်ဆိုရင်나이နဲ့အမျှစကားပြောမှာနော်တမန်ပါပြုမူတာလဲ나이နဲ့အမျှပြုမူမှာပဲမဟုတ်လားတမန်ပါဩအဲ့လိုမျက်နှာအနေထားလိုအပ်တယ်မလိုအပ်ဘူးလိုအပ်တယ်မလိုအပ်ဘူးလို့ဆိုတော့မျက်နှာအချိုးတွေလည်းပဲนายีเนี่ยเหมี่ยชูปะลาแกมาเนาะครับแกไอ้อะไรอ่ะมัจจิเทศีป้าลามาเว้ยครับเนาะป้าลาတော့ဒီနေ့มัจจิเทศีผิดเนาะผิดล่ะเหรอเปียไอ้ล่ะเนาะครับดีนี้มัจจิเทศีผิดลาได้ขาจ้ะတော့ดีนี้มัจจิเทศีสว่าเบลุเลยบ่เข้าหรอล่ะเนาะครับเปียวไว้ส่วนเนาะเหนือโตอ่ะมัจจิเทศีลุกแค่ถ่าดิไอ้ใดแม้ผิดตาเปียเนาะครับเออเหนือโตอ่ะสิทธิ์ตู่ถัดเลยส่วนสิทธิ์ตู่มาบ่เนาะเหนือโตอ่ะถ้าไม่รู้ลาผู้ถือไม่รู้ลาผู้บ่เนาะครับผิดมาบ่ถ้ารู้ลาได้ส่วนรู้ลาได้บ่เนาะครับไอ้รู้ลาได้โตไม่รู้ลาผู้โตก็แลเปียวไว้ส่วนรู้ว่าพี่อัปต้าก็ไม่ชีรู้อ่ะเนาะเออปีเกเรหาริปีเกเรไอ้ใดติเว้ยจุตู่อ่ะเดี๋ยวนี่พี่รอยังโกตั้วมั้ยส่วนฉี่ๆตั้วมั้ยส่วนรู้สิฉี่ลั้นนี่โกအပြည့်လန့်သွားပါတော့တမန်ပါပြည့်လန့်သွားပါတလန်းတိုင်းတလန်းတိုင်းရဲ့နေရာတွေဘယ်တိတော့ပါလဲပေါ့တော့တမန်မတိတော့လို့တကယ်ဆိုမလန့်ခဲ့လို့လားလို့မေးလန့်သွားရမှာပဲဟုတ်တယ်လားเนาะတမန်အဲအဲ့လိုပဲပေါ့ဒါလူတိုင်းလူတိုင်းဟာအဲ့ဒီလိုတွေကြီးတဲ့အပြောနဲ့အပြုနဲ့အနေနဲ့ဟာလန့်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 ပြီးတော့သွားနေရတာပဲဟုတ်လားခုစီရောက်လာတာလဲလန့်လာခဲ့လို့ရောက်တာလို့ဒီလိုပြောရမှာဗျာเนาะအဲ့လိုဖြစ်တဲ့အတွက်ကိုယ့်ရဲ့ဒီအပြောလဲမချော်ဘူးတော်တော်လူတယ်အပြုလည်းမချော်ဘူးအနေလည်းမချော်ဘူးတော်တော်လိုတယ်ပေါ့နော်အပြောအပြုအနေတွေတော်ခဲ့တာလည်းရှိမှာပေါ့နော်ချော်ခဲ့တာလည်းရှိမှာပေါ့နော်ချော်ခဲ့တာရှိတဲ့အတွက်လည်းကိုယ်မှာတာယာတန်ချက်တွေရမှာတော်ခဲ့တာရှိတဲ့အတွက်လည်းကိုယ်မှာဆုလက်တွေလည်းရမှာလို့ဒီလိုပြောရမှာပေါ့နော်အဲ့လိုဆိုတော့ဘယ်ချက်ကဘာကိုရစေတယ်လဲဘယ်ချက်ကဘာကိုပြက်စေတယ်လဲလို့ဆိုတာလည်းပဲခုပြည့်တေခွဲကြည့်ဆိုတော့မခွဲတတ်ဘူးလို့ဒီလိုပြောရမှာပေါ့နော်အဲငါဖြစ်ဖြစ်နေတာဖြစ်နေတာပဲသိရဲ့လို့ဆိုတာမျိုးပြောရပါဗျာเนาะဒါဘာသူမဆိုပါကျို့တို့လည်းဒီတိုင်းပဲဆရာလေးတို့လည်းဒီတိုင်းပဲเนาะဦးမင်းမြင့်တို့ဦးအုပ်ကျော်တို့လည်းဒီတိုင်းပဲလို့ဒီလိုပြောရပါเนาะအဲ့တော့အကုန်လုံးဖြစ်နေတာတွေကဒီတိုင်းကြီးဖြစ်နေတာ哦ကျို့တို့ကနေသိကြရပါဗျာเนาะအဲ့ဒါကိုအဲခုနကလို့တကယ်လူချင်းလူရဲ့အဲမချော်တဲ့သူရဲ့လို့လည်းမရှိပါဘူးဗျာနော်မချော်တဲ့သူလို့မရှိဘူးလို့ဆိုတာအဲ့မချော်တဲ့သူကြောင့်လည်းပဲသူဟာခီးသွားတာတိတ်ရှိမရောက်ဘူးလို့ပြောကြတယ်နော်ရှိမရောက်ဘူးလို့ဆိုတာကသူ့ဘဝတိတ်ကြီးမစွန်ဘူးလို့တို့ပြောရမှာပေါ့နော်မစွန်ဘူးလို့ဆိုတာသူ့ဘဝထင်းပြီးတော့မလာဘူးလင်းပြီးတော့မလာဘူးလို့တို့ပြောရမှာပေါ့နော်အဲ့ဒါဘာဖြစ်လို့လဲဆိုရင်သူချော်လို့ပေါ့နော်ကျုပ်တို့လည်းချော်တာပဲနော်အဲကျုပ်တို့ထေရဝါဒဘုန်းကြီးတွေဒီရှိဘွားနောက်ဘွားတွေယူနေတာပါတယ်ပေါ့ဟုတ်ဘူးနော်အ
အထေရဝါဒတန်ခါမဟာနာယကပေါ်လာပြီဆိုတော့ဒါတော့ဖြစ်ငါပြောတော့မှာဖြစ်မယ်သူတို့မှာတော့အာဏာရှိတယ်တဲပြေလို့ဘုန်းကြီးတွေရဲ့ခေါင်းချုပ်ပဲပေါ့အဲသူတို့အချုပ်ကနေပြီးဒါတော့မဟုတ်ကြတဲ့ကိုတော့လို့ဒါတော့မယူကြတဲ့ကိုတော့လို့ဒါတော့ပြင်မှားနေတာကိုစားတဲ့ပေတဲ့ဖာထောက်ပြတဲ့သူကရှိနေပြီအဲ့လိုရှိနေတဲ့အတွက်တရားဝင်အနေနဲ့ဒါမယူဖို့ရအတွက်တပြိုတော့ဆုံးဖြတ်တယ်လို့ဆိုတာသူတို့လုံးဝမှာမဟုတ်လားတမန်ဘယ်လုံးနိုင်ပါတော့เนาะတမန်ရဲမြေလုံးကြီးကိုဘယ်ပြစ်နိုင်ပါတော့เนาะတမန်သူတို့ကိုသူတို့တောင်မပြစ်နိုင်ဘူးမယူဘဲမနေနိုင်ဘူးပေါ့ဗျာတမန်ကဲမနေနိုင်ဘူးလို့ဆိုလို့ရှိရင်ကတော့ယောက်ကနေပြီးတော့ဘာဖြစ်လို့ခဲရတာဟုတ်ဗောเนาะတမန်အတ္တိသာသနာတော်ကြီးသူတို့လက်ထဲရောက်နေပြီပဲသူတို့ပြစ်နိုင်တာပေါ့သူတို့ပြင်မှဒီသာသနာတော်ကြီးကလင်းလာပါဒီသာသနာတော်လင်းလာပါဒီသာသနာတော်ကိုကိုးကွယ်ကြတဲ့သူတွေလည်းပဲမှန်းကုန်ကြပါတမန်အဲ့လိုမှန်းကုန်ညမှလူတွေလည်းပဲချမ်းမြေ့ကုန်ညမှဒီလိုမြင်တာဟုတ်ရနော်တမန်ဒီလိုမြင်တော့အဲ့ဒါကိုသူတို့စီကိုသွားပြောရောသွားပြောတော့တန်ခါမနိုင်ကဖွဲ့ဆိုတာလွတ်လပ်တဲ့ဖွဲ့လို့လို့ထင်တာလေတမန်တကယ်ကတော့နိုင်ငံရေးသမားတွေကနေပြီးတော့သူတို့နိုင်ငံရေးအသုံးချဖို့အတွက်တန်ခါမနိုင်ကဖွဲ့ထားလေသူတို့ကပြောမိတယ်ဘယ်လိုပြောမိတော့ဆိုရင်တော့အဲဟောဒီမဆာလာလို့ဆိုတဲ့ပါတီကတော့ကွန်မြူနစ်ပဲပေါ့နော်ဆိုရှယ်လစ်ပေါ့နော်ဆိုရှယ်လစ်တို့ကွန်မြူနစ်တို့ကအဲဒီတိုင်းပြည်ကိုသူတို့အုပ်ချုပ်တယ်ဆိုရင်ဘယ်သူမှသူတို့အောက်ကသူတို့အထက်ကမရှိရဘူးအကုန်လုံးသူတို့အောက်ကရှိရမှာတခုတိုင်းတခုတိုင်းကိုသူတို့စိုးမိုးနိုင်ရမယ်ကြီးစိုးနိုင်ရမယ်ဟုတ်ပေါ့နော်အဲစိုးမိုးနိုင်ရမယ်ကြီးစိုးနိုင်ရမယ်လို့ဆိုတဲ့ခါကြတော့ဆိုကြပါစို့အဲစာကြီးတိုက်တခုထောက်ထားအဲစာကြီးတိုက်လည်းလာမှာပေါ့တဲ့ဟုတ်တော့လားနော်ဘာအတင်းဖွဲ့ဖွဲ့ဆိုအဲ့ဒီအတင်းဖွဲ့လာခဲ့မှတ်ဖို့တယ်အကုန်လုံးသူတို့ခွင့်ပြုချက်နဲ့ပဲလုံးကြရတာနော်တမန်ပါဗျာသူတို့ခွင့်ပြုချက်နဲ့ပဲလုံးကြရတဲ့ခါကျအဲ့ဒီအတင်းဝင်နေကနေပြီးတော့အဲသူ့ရဲ့မကျေနပ်ချက်ကိုသူ့အတင်းနေပြောပြီးသူ့အတင်းကဘာမကျေနပ်ချက်ဖြစ်သွားရင်ဒီအတင်းကနေပြီးတော့သူ့ပါတီကိုမကျေနပ်တာလို့ပြောခံရမှာမဟုတ်လားတမန်အဲအဲ့လိုမျိုးလို့ခံရလို့မဖြစ်ဘူးဟုတ်ပါနော်သူ့ကိုဘယ်သူမှမကျေနပ်တာမဟုတ်ဘူးလို့ပြောသူမရှိအောင်အတင်းနေအကုန်လုံးကိုသူ့အောက်ကိုအကုန်လုံးစုထည့်လိုက်တာဒါကွန်မြူနစ်နိုင်ငံတိုင်းအဲ့လိုလုပ်တာနော်အခုတရုတ်ပြည်တို့ဘာတွေလဲဒီတိုင်းပဲနော်ဘာအတင်းဖြစ်ဖြစ်သူတို့အောက်မှာရှိတယ်ဟုတ်ပါတော့အဲ့တော့ဗုဒ္ဓဘာသာကတော့ကွာလို့လွတ်လပ်နေတာပဲဟာလို့ဟောဘိုးဘိုးတွေအောက်မေ့တာပေါ့နော်ဗုဒ္ဓဘာသာဘုန်းကြီးတွေဆိုတာကသူတို့ဘယ်သူမှချုပ်ကြိုက်ထားတာမရှိဘူးရေကိုရေတွေအများကြီးကိုခွက်ထဲထဲမားလိုက်ရနော်ဟုတ်ပါတော့ခွက်ထဲထဲမားလိုက်တော့အဲ့ဒါဟိုထဲဖြစ်သွားမှာပေါ့နော်အကုန်လုံးပါသွားမှာပေါ့လက်ခုပ်နဲ့မကြည့်လိုက်ပါလားဟုတ်နော်အရေကိုမကြည့်လိုက်လို့ရှင်ရေတွေကနေသူ့ဘာသူထွက်ကြသွားမှာပဲနော်ခုလိုပဲဘုန်းကြီးတစ်ပါးနှစ်ပါးကိုတစ်ခါတည်းဖမ်းပြီးတော့မားလိုက်လို့ရှင်ဘုန်းကြီးတစ်ပါးနှစ်ပါးပဲခါမှာနော်ကျန်တဲ့ဘုန်းကြီးတွေမထီဘူးနော်အဲအဲ့လိုအသင်းဖွဲ့နဲ့လှုပ်ထားလိုက်ရင်ကတော့ဒီခါတည်းကျန်တဲ့ဘုန်းကြီးတွေလည်းထီတာပဲပေါ့လားအဲအဲ့လိုပေါ့နော်အဲ့တော့ဆိုလိုတာကတော့ဖြင့်အတိတ်ကမဟာနာယကဆိုတာဘုန်းကြီးတွေရဲ့အစုအမဲ့ရဲ့အချုပ်ပဲပေါ့နော်တမန်အဲအစုအမဲ့ရဲ့အချုပ်ဆိုတဲ့အခါကျဒီဘုန်းကြီးတွေဒါမလုပ်စေချင်ဘူးလို့ဆိုလို့ရှိရင်အဲ့ဘုန်းကြီးတွေသွားပြောမနေနဲ့တမန်တန်ခါမဟာနာယကကိုပြောလိုက်တမန်တန်ခါမဟာနာယကကိုပြောဖို့အတွက်မဟုတ်ဘူးလို့ဆိုလို့ရှိရင်တိုင်းတန်ခါနာယကကိုပြောလိုက်သုံးဖို့မြို့နယ်တန်ခါနာယကကိုပြောလိုက်သုံးဖို့ကြေးရွာတန်ခါနာယကကိုပြောလိုက်ဟုတ်တယ်လားနော်အဲအဲ့လိုပြောလိုက်လို့ရှိရင်အဲ့ဒီကြေးရွာတန်ခါနာယကဖြစ်ဖြစ်မြို့နယ်တန်ခါနာယကဖြစ်ဖြစ်တိုင်းတန်ခါနာယကဖြစ်ဖြစ်ဒီဘုန်းကြီးရဲ့မှားယွင်းနေတဲ့အမှုချင်းကိုသူတို့ဖယ်ရှားရတော့မှာနော်။တမန်။ဩအဲ့လိုမျိုးလို့အလုလုနိုင်အောင်အတွက်သူတို့အဖွဲ့စည်းဖွဲ့ပေးတာ။တမန်။ဟုတ်နော်။အဲအဲ့လိုဖွဲ့စည်းဖွဲ့ပေးတာဆိုတော့ဟာတန်ခါဆိုတာဟာအဲ့လိုဖွဲ့စည်းပေးရမယ်သူကိုမဟုတ်ဘူးလို့ဆိုတော့ဘုန်းကတိတယ်ဗျာ။တမန်။အဲ့လိုတိတဲ့အတွက်ဒီတန်ခါဆိုတဲ့အဖွဲ့စည်းပေါ်မှာနောက်ထပ်အဖွဲ့စည်းမပေါ်ရဘူး။တမန်။အဲ့တော့အဖွဲ့စည်းစည်းမြင်ဆွဲမယ်လို့ဆိုတဲ့ခါကျတော့အဲ့အဲ့ဒီစီမင်းမဆွဲပါနဲ့လို့ဟောကျောကနေပြောတာပေါ့ဗျာနော်ဘာဖြစ်လို့လဲလို့ဆိုလို့ရှိရဲ့ဒီအဖွဲ့အစည်းပေါ်မှာနောက်ထပ်အဖွဲ့အစည်းပေါ်လို့ရှိရဲ့ဒီအဖွဲ့အစည်းကတော့ဒါပြတ်သွားပြီလို့သူတို့ပြောကြဆိုပေါ့နော်တင်ငယ်သွားပြီအသေးပဲမရှိတော့ဘူးပေါ့နော်အဲ့လိုဖြစ်တဲ့အတွက်အဲဒီဟိုတဲ့ပေါ်မှာအမောင်ကိုအလင်းမထွန်းမှာအလင်းမထွန်းမှာနဲ့ပေါ့ဟောအဲ့လိုမျိုးလို့ကျောပြောတယ်ဗျာနော်ဒီအမောင်းပေါ်မှာဒီအလင်းပေါ်မှာအမောင်းသာဖုံးသွားလိမ့်မယ်ပေါ့ဒါကြီးကအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒီအဖွဲ့အစည်းဟာတန်ခါကိုပျက်စီးစေတာပဲဖြစ်ပါတယ်နဲ့ဆိုတာမျိုးကန့်ကွက်တာပေါ့ဗျာကန့်ကွက်ပြီးမှလည်းတို့ကလည်းအဲ့ဒါလေးကိုကြောက်ထုတ်ထားပြီးတော့အဲတို့ကသာတို့ပဲဖွဲ့ကြတာပါပဲဟုတ်ဘူးနော်
အဲ့ဒီ ያ တွေကိုမှတ်တမ်းတင်ထားပါမယ်လို့ပြောတယ်ဆိုရင်ဘယ်မှာတင်ထားတယ်တော့မသိဘူးပေါ့အဲ့မှာရှာကြည့်အခုထိရှိမှာဗျာတကယ်လို့သာမှတ်တမ်းတင်ထားတယ်ဆိုရင်ပေါ့နော်ကန့်ွက်ထားတယ်အကန့်ွက်ထားတဲ့ဟာပေါ့နော်အဲကြံပေးထားတဲ့ဟာပေါ့ဗျာနော်အဲအဲ့လို့ဆိုတော့အော်လို့သူတို့ကသူတို့အတွက်လုပ်တာလို့အုပ်ချုပ်သူတွေကသူတို့ကဟိုဖသပါလာတို့လို့အဲဒါမှမဟုတ်လည်းအခု NLD တို့လို့ဟုတ်ဘူးနော်အဲကြန့်ခိုင်ဖွံ့ဖြိုးရေးတို့လို့သူတို့ဟာသူတို့လူလေးသူတို့ကစီးပိုးတာမဟုတ်ဘူးလေသူတို့တနေငံလုံးစီးပိုးတာမဆလာဆိုတာပေါ့တော့တနေငံလုံးစီးပိုးတာဆိုတော့ဒီတနေငံလုံးမှာသူတို့လက်နဲ့လွတ်တဲ့သူတို့မထိမ့်သိမ့်ဆိုင်နဲ့ဖွဲ့စည်းရလို့မရှိဘူးအဲအဲ့လိုဖြစ်အောင်အတွက်ဒီတန်ခါဖွဲ့စည်းကိုဖွဲ့တာလေဒီတန်ခါဖွဲ့စည်းဖွဲ့တာကဒီတန်ခါရဲ့အကျိုးတွေကိုတည်ပိုးဖို့ရအတွက်မဟုတ်ဘူးသူတို့ရဲ့အတိုင်းပြည်အကျိုးကိုတည်ပိုးဖို့အတွက်သူတို့ကနေပြီးတော့သူတို့အောက်မှာရှိတယ်ဆိုပြီးတော့သူတို့အောက်ကိုထိုးလိုက်တာပေါ့နော်ဟိုသူတို့ကနေပြီးတော့အဲဒီအဖွဲ့ကလိုအပ်တယ်လို့ဆိုတဲ့ဟာလေးလည်းပေးတာပေါ့နော်ကဲရန်ကုန်မှာတန်ခါမဟာဒဏ်ရာကလုပ်ပြီးဆိုတော့အဲ့ဒီတန်ခါမဟာဒဏ်ရာကလုပ်တယ်လူတွေနေစရာထိုင်စရာပေးတယ်ဟုတ်ဘူးနော်အဲသုံးစရာဆွဲစရာတွေပေးတယ်အစရှိပြည့်လက်ပေးရတာပေါ့နော်လက်ပေးတော့လက်ခရတာပေါ့ဗျာနော်အဲ့ဒီခါကျတော့အဖိုးကြီးတွေကလည်းသဘောကျတာပေါ့နော်တမန်ပါပြီးတော့သူတို့အာနာလည်းပေးထားတယ်တမန်အာနာပေးထားပြီဆိုတော့သူတို့ကလည်းအာနာရတော့လည်းသဘောကျတာပေါ့နော်တမန်အဲ့တော့ကျုပ်တို့ကနေပြီးတော့တကယ့်သာသနာတော်ရဲ့ပြုပြင်စရာကိုပြုပြင်ထိုင်မယ်လို့ထင်ပြီးကျုပ်ကတောင်းတယ်ဆိုတော့ဒါလည်းမချော်ဘူးလားချော်ပါတယ်ချော်တာပဲပေါ့နော်ဟောအလိုက်ကန်းစိုးနေမတိလိုက်တာဟာလို့ပြောချင်စရာကြီးပဲပေါ့နော်ဒါကိုယ့်ကိုယ်ကိုတိလာတာပေါ့နော်ဩငါတောင်းလို့ခရပါတော့ဘယ်သူမှမလုပ်လို့မှမရတဲ့ဟာကြီးကိုလို့နော်တမန်ပါတကယ်တော့သဘောတရားလို့ပဲယောက်ကနေပြီးတော့ပြောနေရပါပြောနေရမှာအဲသူတို့ကငါကတော့သဘောတရားနဲ့မပြောနိုင်ဘူးငါတယောက်တည်းရှိတာဘာဒီလိုတည်တာပေါ့နော်အဲ့တော့ဒီအဖွဲ့ဝဲငါရဲ့အသည့်အမြင်ကိုအပ်လိုက်တော့မယ်တန်ခါပါတိုင်းကမလို့အပ်လိုက်တဲ့အခါကျအပ်တဲ့အတွက်ကျုပ်ကိုပြန်ပြီးတော့တခါလေကန်ရတာဗျာနော်တမန်ပါဗျာအဲ့တော့ကိုချော်လို့ကိုကန်ခံရတာပေါ့နော်ဒါအခုဓမ္မဝိဟာရကြီးဆိုတဲ့အပြာဝတ်တယ်ဆိုတာဘာလို့ဝတ်ရတာလဲလို့ဆိုလို့ရှိရင်ကိုချော်လို့လဲလိုက်ရနေပြီးတော့ဖြစ်လာတယ်ဖြစ်ရလို့ပြောပါမယ်မဟုတ်လားအဲ့တော့အခုအဖြစ်ကြီးဟာအဲ့တော့လုတ်ခဲ့တဲ့အဖြစ်ပဲနော်ဟုတ်ပါတယ်ဗျာအဲ့တော့လုတ်ခဲ့တာအဲ့တော့လုတ်ခဲ့တာတိုင်းပြီးပြီမဟုတ်လားဘာလို့အခုအထိပါလာတာဆိုပါလာတာလူတိုင်းလူတိုင်းစီပါနော်တမန်ပါဗျာအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဦးညော်ရေးတိတ်သတိထားပါလို့ဒီလိုပြောရမယ်ဗျာနော်ဘာမှမလုတ်ခဲမနေပါနဲ့ပေါ့နော်တခုအမြဲလုတ်နေပါပေါ့နော်ဟုတ်ပြီဒါတကူအမြဲလုပ်နေပါဆိုတာလူကျင်တဲ့တော်ကြီးထေတော်ခင်ဗျာရအောင်ယူလိုက်နိုင်တာတော့သိကြတယ်ဗျာနော်အဲဒါနဲ့မပြီးနဲ့ဗျာနော်ဒါနဲ့မပြီးနဲ့ဘာလို့ဆိုတော့ကိုလောက်ရမှာတည်းကလူဆိုတာမပြောဘဲနေလို့ကမဖြစ်ဘူးဗျာနော်မပြုတ်ဘဲနေလို့ကလည်းမဖြစ်ဘူးဗျာနော်အဲ့လိုပဲမျက်နှာအနေထားကိုလည်းကမှာမချိုးဘဲနေလို့လည်းမဖြစ်ဘူးဗျာနော်အစိုးရောက်ရင်တော့ဒါတော့မဟုတ်ဘူးလို့ဒီလိုပြောကြဆိုနော်ဘူးမင်းမြင့်ရောနော်ဟုတ်ပါဗျာအဲနည်းနည်းမှလူရဲ့အမှုကတော့လက်မလွတ်ပါစေနဲ့လို့သူတို့ပြောရမှာပေါ့နော်ဟုတ်ပါဗျာအဲနည်းနည်းမှကိုလက်မလွတ်ပါစေနဲ့လို့ဆိုတာကတော့ကျိုးရဲ့တပည့်ဖြစ်တဲ့ဘုန်းကြီးကလေးတွေရှိပါတယ်နော်ဟုတ်ပါဗျာဥပါဒုဥတီလောကတို့ဥညာနေတာတို့ဟုတ်ပါနော်ဟုတ်ပါနောက်ညာနေတာတို့ဟုတ်နော်ဩဘာသာတို့ဆိုတာလေးတွေပေါ့နော်ဟုတ်ပါအိထုံဝန်းတို့ဆိုတာလေးရှိတယ်သူတို့နေနေကြတာပဲနော်ဟုတ်ပါသူတို့ဘာလုပ်ကြလဲဆိုရင်တော့တကယ်ကိုသူတို့အတိနဲ့တော့ဖြစ်ဘာမှမလုပ်ဘူးလို့သူတို့ပြောကြတယ်နော်ဩဝါဒကိုပြောလိုက်တဲ့အခါဩဝါဒကတော့ဘာပြောလဲဆိုတော့သူတို့ရွာတဲ့သူရှိတဲ့အတွက်အတော်ကြီးကိုစီစီလုံးလုံးတော့ဖြစ်ပါတယ်ပေါ့အဲသူတို့ရွာမှတော့သူ့ရဲ့အဲတမာတိခေါ်မလားသူ့ရဲ့တည်ကြည်မှုလေးနဲ့တော့ပြောဆိုတဲ့အခါတွေမှာရွာလူတွေကလည်းပဲတစ်စီးတစ်လုံးနဲ့လိုက်နာကြတာဆိုတော့လည်းပဲဒါသူတော်လို့သာဖြစ်တာလို့တော့ပြောချင်းစရာပေါ့နော်တကယ်ပဲသူကဒီအရိယအမြင်ပြပြီးဟိုသူတွေကအရိယအမြင်မြင်ပြီးတကလားစီလုံးသွားကြတာတော်သွားကြတာလားလို့ဒါတော့မေးရမှာပေါ့နော်မဟုတ်ဘူးဆိုရင် तू ဘာလုပ်တယ်လို့ပြောရမလဲဘာမှမလုပ်ဘူးလို့ပဲပြောရမှာဗျာနော်ဘာဖြစ်လို့လုပ်လို့ဆိုရင်တော့ तू ဟာလည်းပဲအချော်ကြီးပဲနော်တမန်ပါဗျာအချော်ကြီးပဲဆိုတော့အဲ့လိုပဲဖြစ်သွားတာလို့ဒီလိုပြောရမှာပေါ့နော်တကယ်တော့လူဟာကိုယ်ကသိတော်နေဖို့လိုပါတယ်ဗျာနော်မချောနေဖို့လိုပါတယ်ပေါ့နော်အဲမချောနေမှလဲအဲကိုယ်ကလည်းပဲတကယ်ကိုနည်းနည်းရှေ့ကိုတိုးသွားမှာပဲမဟုတ်လားရှေ့တိုးတဲ့အခါမှာအတော်လေးနဲ့တိုးသွားမယ်လို့သူတို့ပြောမှာပေါ့နော်အဲ့တော့ဒါဘုန်းကြီးတို့လည်းအဲ့ဒါကိုသတိရကြပါပေါ့နော်
အဲဦးမင်းမြင့်တို့လည်းသိရကြပါပေါ့မှန်ပါဗျာအဲမဟုတ်တာတွေလုတ်ခဲ့တာလည်းရှိရင်တော့ရှိမယ်ဩဒါတွေဟာတော့ငါတိသွားပြီပဲငါတိသွားပြီပဲလို့ဆိုတော့ငါပြောပဲလို့ငါအနေပဲလို့ငါအလုပ်ပဲလို့အဲအဲ့လိုမျိုးလို့ခြော်တဲ့အတွက်ငါလည်းနည်းနည်းတော့ဘွားခြော်နေတာပေါ့လို့ဟုတ်တော့နော်ဒါဦးညော်တို့လည်းအဲ့ဒီလိုပြောရမှာပဲနော်ဦးညော်ကသားတယောက်ထဲရှင်နေနော်မှန်ပါဗျာအဲတယောက်ထဲသောသားဆိုတဲ့ခါကျတော့အဲတယောက်ထဲသောသားရဲ့အနေထားတိုင်းအဲတခုလောက်တာလေးရတော့အဲအိမ်မှာတော့လည်းတိတ်လို့ရတယ်လို့တော့မရှိလောက်နေပါဘောเนาะလောက်ဖဲမနေပါနဲ့လို့ဘယ်လိုပဲပြောရမှာပေါ့เนาะဟာအလုပ်တွေဖုံးညက်လဲဒါအတိုက်တွန်းနေတာလို့ဒီလိုမအောင်မေးပါနဲ့เนาะဆိုလိုတာကတော့အပြောတွေပြောတယ်လို့အလုပ်တွေလည်းလုပ်ရမယ်အနေတွေလည်းနေနေရမယ်အလုပ်ဆိုတာဟာတကယ်ကြတော့ဘာလုပ်ညာအလုပ်တွေလုပ်နေမှာအလုပ်ရလို့မဟုတ်ပါဘူးတကယ်လူမှကြောက်တဲ့အလုပ်ဟာလုပ်ပါပဲဗျာเนาะပြောရလေဒီတိုင်းမှာပဲနေရာလည်းပဲဒီတိုင်းမှာပဲဗျအဲလို့ဆိုတဲ့အခါကျတော့ဒါပါလဲလို့မေးရဲ့လူရဲ့ပုံမှန်လှုပ်ရှားချက်ကိုအရိယာဖြစ်တဲ့သူများနှစ်သက်เสียဖြစ်တဲ့လှုပ်ရှားချက်နဲ့လှုပ်ရှားပြီလို့ထင်တော့ဓမ္မလှုပ်ရှားမှုလို့ပြောရမှာပေါ့နော်အဲဒါမှမဟုတ်လည်းပဲတရားလှုပ်ရှားမှုပေါ့ဗျာအဲဓမ္မလှုပ်ရှားမှုဆိုတာလည်းပဲအဆောင်လှုပ်ရှားမှုအဆောင်လှုပ်ရှားအဲတရားလှုပ်ရှားမှုဆိုတာလည်းဗမာလိုအဆောင်လှုပ်ရှားမှုပြောတော့ပါပဲအဆောင်ဆိုတာလူဆောင်ရက်ဆရာကိုဆောင်တာပေါ့နော်ဟုတ်ပြီတရားဆိုတာကဘာတုံးလို့မေးလို့ရှိရဲ့လူရဲ့ပြောဆိုချက်ပြုမှုချက်နေထိုင်ချက်ထဲကအယီချင်းဟုတ်နော်ပြောဆိုချက်ကဘယ်လိုအယီချင်းရှိတယ်လဲပြုမှုချက်ကဘယ်လိုအယီချင်းရှိတယ်လဲနေထိုင်ချက်ကဘယ်လိုအယီချင်းရှိတယ်လဲအဲ့ဒီအယီချင်းကလူမျက်နှိုးစရာကောင်းတဲ့အယီချင်းလားလူရှုံ့ချစရာကောင်းတဲ့အယီချင်းလားဟုတ်နော်အဲအဲ့လိုမျိုးလို့လူမျက်နှိုးစရာကောင်းတဲ့အရင်ချင်းဆိုရင်ဒါဓမ္မလို့ဒီလိုပြောရမှာပေါ့နော်ဒုမဟုတ်တရားလို့ပြောရမှာပေါ့ပမာလို့ပြောလိုက်တဲ့အခါကျတော့လူမျက်နှိုးစရာမကောင်းတဲ့အရင်ချင်းဆိုလို့ရှိရင်နော်အဓမ္မလို့ဒီလိုပြောရမှာပေါ့နော်အခုတောင်ပြောနေကြတာမဟုတ်လားဥမင်းအောင်လိုင်းတို့ဆိုလို့ရှိရင်တော့ပါပဲပါတယ်ဥမင်းကိုဥမင်းအဲမင်းကိုနိုင်ပေါ့နော်ဥမင်းကိုနိုင်ရင်ဘာပြောလဲဆိုရင်တော့ဓမ္မနဲ့အဓမ္မတိုက်ပွဲပါဒီလိုပဲလက်ကနေပြီးတော့ကိုမချအောင်ပြောတာနော်ဓမ္မအဲဓမ္မနဲ့အာဓမ္မတိုက်ပွဲပါပေါ့ဒီစစ်ကောင်းစီကလှုပ်နေတာဟာအာဓမ္မပါပေါ့နော်ပြည်သူကလှုပ်နေတာဟာဓမ္မပါပေါ့အဲဓမ္မနဲ့အာဓမ္မရဲ့တိုက်ပွဲပါပေါ့အခုပေါ်ပါပြီးဖြစ်နေတာပေါ့နော်အဲအဲ့လိုမျိုးလို့ပြောလဲဆိုတော့ဒါပါလဲဆိုရင်တော့လူလားစရာအဖြစ်ကိုဆောင်တဲ့သူကိုအဆောင်တဲ့သူကမလူလားစရာအဖြစ်ကိုဆောင်တဲ့သူကိုတော့ဖြစ်တိုက်ခိုက်ကြရတာနော်တမန်ပါဗျာအဲ့တော့မလူလားစရာဖြစ်ကိုဆောင်းနေတဲ့သူကလည်းသူ့ကိုယ်သူကာကွယ်ဖို့ရအတွက်ခုခံနိုင်ဖို့အတွက်ပြန်တိုက်နေကြရတာပေါ့နော်ဒါလို့ဆိုရင်ဘယ်သူကနိုင်ပါလဲလို့ဆိုရင်တော့အဲဓမ္မကနိုင်ပါပါတဲ့ဒါလို့ပြောတာပေါ့နော်ဘာလို့လို့ဆိုရင်တော့ဓမ္မတိပီတိုက်ကြရင်တော့နိုင်ပါတော့ပြီးကြပါတယ်လို့ပြောရမှာပေါ့နော်မတိဝဲနဲ့တိုက်ရင်တော့လည်းနိုင်ဂျမနိုင်ပါဗျာနော်မတိရင်လည်းကိုယ်ခံစားချက်ကအဲခံစားချက်အစွဲကိုအမြင်နဲ့ပေါ့နော်အဲခါစားချက်အစွဲအမြင်နဲ့သူကနေပြောဆိုပြုလုပ်တာတွေဖြစ်လာရင်တော့လည်းပဲအဲအဲ့ခါစားချက်အစွဲစီကိုမရောက်ဘူးလို့ဆိုလို့ရှိရင်ဒီတိုက်ပွဲလည်းလက်လွတ်ကြမှာမဟုတ်လားတမန်ပါဗျာအဲခါစားချက်အစွဲနဲ့မဟုတ်ဘဲနဲ့တကယ်ကိုကိုယ်ရဲ့တရားပဲဆိုပြီးတော့အဲတရားတယ်ဆိုပြီးတော့လုပ်တာဆိုရင်တော့ခါစားချက်ဒီဘယ်လိုဆိုးနေနေမလုပ်ဘူးအဲသူကနေပြီးတော့ orderBy ဖြစ်မှာပဲပေါ့နော်တမန်အဲလိုဖြစ်တဲ့အတွက်ဒါဓမ္မအာဓမ္မတိုက်ပွဲလို့ဆိုတာအတိနဲ့တိုက်ပွဲဖြစ်ရမှာပေါ့နော်တမန်ပါဗျာအဲ့တော့ဒီလိုပဲလူဘဝကိုကြွားနေပြီးတော့တွားတယ်ဆိုရင်လည်းပဲဩဓမ္မဟာအရှိချင်းပဲအာဓမ္မဟာအရှိချင်းမဲ့တဲ့ဖြစ်ရပဲပေါ့နော်အဲအဲ့လိုဆိုရင်တော့အရှိချင်းမဲ့တယ်ဆိုတာဆိုးရတဲ့အရှိချင်းပဲပေါ့ဓမ္မဆိုတာကတော့အပတန်ကိုအတုံးကြပြီးတော့ကောင်းမွန်တဲ့အရှိချင်းပဲပေါ့နော်ဒါကိုဓမ္မနဲ့အာဓမ္မလို့ပြောတယ်လို့ဆိုတာဆိုတော့အဲ့ဒါကိုဒါပြောမစနော်အရိယတရားအရိယသစ္စာဆိုပြီးတော့ဘုရားဟောခဲ့တာ ਉਹ အဲ့တော့အရိယသစ္စာဆိုဟောခဲ့တဲ့ခါကျဘယ်လိုဆိုရင်အဲ့ဓမ္မကဘာတော့အဲ့ဒီအဓမ္မကဘာတော့ဟောဒါကြတော့တခါထပ်ပြီးတော့နောက်ထပ်တရားတွေတော့လာတော့မှာပေါ့နော်အဲ့တော့အခုလို့ဓမ္မရဲ့အဓမ္မရဲ့ဓမ္မကြောင့်မို့လို့အကျိုးတရားတွေဖြစ်တယ်ဆိုတာရဲ့အဓမ္မကြောင့်မို့လို့အပြစ်အနာဆာတရားတွေဖြစ်တယ်ဆိုတာရဲ့ကိုပြောပြတာကတော့အရိယသစ္စာ၄ချက်ပါပဲဒီတပတ်နဲ့အာဓမကိုကွဲတက်ဖို့ရအတွက်ဆိုရင်ဘာလို့အမှလဲလို့ဆိုတဲ့အခါကျတော့အစွန်းနေလွတ်နေရမယ်။လူကအစွန်းလွတ်တဲ့သူဆိုတာတိတ်မရှိတာဆိုတော့လည်းပဲ
အဓမ္မလည်းမသိဘူးဗျာဓမ္မလည်းမသိဘူးဗျာဟုတ်နော်အဲဓမ္မလည်းမသိဘူးအဓမ္မလည်းမသိဘူးလို့ဆိုလို့ရှိရင်ကိုယ်ဘဝကအဓမ္မလမ်းကြောင်းပေါ်ကျသွားတယ်ဆိုရင်အဓမ္မပဲရှောက်နေတော့တာဗျာနော်ကိုယ်ဓမ္မကအဲဒါကလည်းကိုမိကိုဖကိုပောက်ဝင်ချင်းဖြစ်တယ်ဓမ္မလမ်းကြောင်းပေါ်ကလေးကနေပြီးတော့တိတ်မလွှဲချော်အောင်ကြားရတယ်ဆိုလို့ရှိရင်သူ့ဘဝရှောက်တာလဲဓမ္မနဲ့ပဲရှောက်နေတယ်လို့သူပြောကြဆိုပါတော့။ဒါပေမဲ့ तू ကသိပြီးရှောက်တာလားဆိုတော့ तू လည်းမသိဘူးနော်။အဲဟိုလူကလည်းအဓမ္မကိုမသိဘဲနဲ့အဓမ္မကိုသိပြီးရှောက်တာဆိုတော့အဓမ္မလည်းမသိဘူး။ဓမ္မလည်းမသိဘူးအဓမ္မလည်းမသိဘူးဆိုတော့ကြောက်တယ်လမ်းရှောက်ရတော့တာပေါ့လို့သူပြောရမှာနော်။အခုလောကကြီးမှာလူတူတွေဟာမသိဘဲနဲ့ရှောက်နေကြတာပဲ။အဓမ္မလုံနေတဲ့ तू ကလည်းပဲ तू လုံတာမှန်တယ်ကောင်းတယ်။တခါဓမ္မလုံတဲ့ तू ကလည်းပဲ तू ကဘယ်လို့ကိုဓမ္မဖြစ်လို့ကောင်းတယ်လို့မဟုတ်ဘူး။အဲသူလျှောက်နေရတာသူကြောက်နေတဲ့ဘက်ကဖြစ်တဲ့အတွက်ကောင်းတယ်။ဟောအဲ့လိုမျိုးပြောကြတာမဟုတ်လား။ဒီနေ့ပြည်သူတွေလည်းအဲ့လိုဖြစ်မှာပါပဲ။အတော်များများရတော့ပေါ့နော်။အနေပါကလေးပဲအခုဂျေဇက်တို့ဆိုတဲ့သူတွေကနေပြီးတော့အနေပါကလေးတော့ဖြစ်တို့ကမှန်တယ်ဆိုတာမျိုးလေးသိတာပေါ့နော်။ဒါမှမဟုတ်အဲ့ဒီအနေပါကလေးကအကုန်လုံးတိုက်ပွဲကြီးအပြီးဆုံးတိုင်တဲ့အဆင့်အထိပြီးတော့အောင်ရှိနိုင်ပါမလားဆိုတကယ်တရားများတို့မှာခန်းဆက်ချက်တွေတိတ်ဆိုးသွားပြီအငတ်တွေအပြတ်တွေနဲ့အသေးချေတွေတိတ်များသွားပြီဆိုရင်ဟောလျှော့တော့ဟောဗျာတို့လည်းနော်အဲ့လိုလေရှုံးသွားမှာလို့ပြောပါဗျာနော်ဓမ္မဖြစ်ပေမဲ့လည်းရှုံးမှာပဲအာဓမ္မနိုင်မှာပဲပေါ့နော်တကယ်လို့အာဓမ္မကတခါတည်းအဲအာယဉ်တွေကနဲနေတာဆိုရင်တော့လည်းပဲအာယဉ်တွေကအဒီကနေပြီးတော့ဓမ္မသမားတွေကအတိနဲ့တော့မဟုတ်ဘူးအဲတို့ရဲ့အမှတ်အသားနဲ့ပေါ့နော်အဲ့လိုနဲ့လုံနေတာမှာအာမကုန်ခင်အတွင်းထဲမှာဟိုတစ်ဖက်ကအာကုန်သွားရင်တော့ဓမ္မတွေကနိုင်မှာပေါ့တော့ဓမ္မကဲနိုင်မှာရှုံးမှာအဲ့လိုမျိုးလို့ဆိုပြရမှာနော်လူတွေကတော့ဓမ္မလည်းမသိဘူးအဓမ္မလည်းမသိဘူးပြနော်ဓမ္မလည်းမသိတာအဓမ္မလည်းမသိတာဘာဖြစ်လို့လဲဆိုရင်တော့ဗုဒ္ဓရဲ့အလင်းကိုမရလို့လေအဲဗုဒ္ဓရဲ့အလင်းမရတာဘာဖြစ်လို့လဲဆိုရင်ဗုဒ္ဓအလင်းသားကိုမကတ်နိုင်ဘာဖြစ်လို့မကတ်နိုင်တာလဲဆိုရင်တော့ခုနဗုဒ္ဓမလျှောက်လှမ်းနေခဲ့တဲ့လမ်းပေါ်မှာကွာရောက်နေလို့ပဲเนาะဘုရားမလျှောက်လှမ်းခဲ့တဲ့လမ်းပေါ်မှာကွာရောက်နေရင်ဘုရားလျှောက်လှမ်းတဲ့လမ်းကိုမသိဘူးမသိတဲ့အခါကျတော့အဲဘုရားနားလည်းဘယ်လိုကရမယ်မသိဘူးဖြစ်နေပါဘောเนาะအဲအကြောင်းမို့လို့ညွတ်တို့ခုဒါအပိစုပါကာမဝါဒဘုရားဘာသာဆိုပြီးကြလာဖြစ်တယ်ညွတ်တို့ဘုရားဘာသာကတော့ဘာတည်းတော်လို့ဆိုတော့တို့နံပါတ်1ဘုရားဖျားကိုအမှန်တိုင်းသိဖို့လိုတယ်ဟုတ်တယ်မလားเนาะအဲနံပါတ်2အနေနဲ့ဘုရားရှောင်လွှဲခဲ့တဲ့အဲဘုရားရှောင်ရှားခဲ့တဲ့လမ်းကိုအမှန်တိုင်းသိဖို့လိုတယ်ဟုတ်တယ်မလားเนาะအဲအကြောင်းလို့တော့ဘယ်လိုပြောလဲဆိုရင်တော့အစင်းသာနာယတာအတွေ့အထိအဲချမ်းသာဇွဲအမြင်နဲ့ပြောပြနေလို့လူတွေလောက်ကြတယ်တမနောက်တစ်ခါအဲအစင်းသာနာယတာအတွေ့အထိချမ်းသာမဲ့အမြင်နဲ့ပြောပြနေတယ်ကိုလူတွေလောက်ကြတယ်အဒီနှစ်ခုပဲအဲတခုမဟုတ်တခုကတ်နေတာပဲเนาะအဲ့လိုပဲချမ်းသာစွဲအမြင်နဲ့အဲတောင်သူတွေလှုပ်တဲ့လူကလှုပ်ဂုံတွေလှုပ်တဲ့လူကလှုပ်ပေါ့เนาะအဲ့ဒီလှုပ်တဲ့သူကိုနည်းနည်းဆရာလှုပ်ပြီးတခါလာအဲတရားပြတဲ့လူကပေါ့เนาะအဲချမ်းသာအဲ့ဒီချမ်းသာစွဲအမြင်နဲ့လှုပ်နေတဲ့သူတွေကိုတရားပြတဲ့သူကနေပြီးတော့အဲချမ်းသာစွဲအမြင်နဲ့လှုပ်လို့ဖြစ်ထွန်းနေတဲ့ဖြစ်ထွန်းချက်လုံးဟုတ်ကြဆုံးရင်လည်းကြဆုံးနေတဲ့ကြဆုံးချက်ကိုတော့တာဝေကညာထုတ်ပြတာပေါ့เนาะမင်းဟာမဟုတ်ဘူးအဲ့ဒါကြောင့်မလို့မင်းစိရဲ့ဒုက္ခရောက်နေတာအဲ့တော့မင်းချမ်းသာမဲ့အမြင်ဖြစ်အောင်ဟောဒီလိုလုပ်ရမယ်လို့ဆိုတာမျိုးချမ်းသာမဲ့အမြင်လမ်းဘက်ကိုကူးသွားတာဗျာနော်ကဲဆိုကြပါစို့အဲသမီးတို့ရဲ့အမေတို့အဖေတို့သူတို့စီတရားသွားတာမထိုင်ကြဘူးလားထိုင်ရတယ်ဗျာတရားသွားတာထိုင်တာဘာဖြစ်လို့သူတို့ဘာသိလို့တရားသွားထိုင်တာလို့ဆိုရင်ဘာမှတော့မသိဘူးနော်တမသူတို့ဘာမှမသိဘဲဘာလို့သွားတရားထိုင်တာလို့ဆိုရင်ဟောပြောသူရှိလို့ပေါ့နော်တမဟောပြောသူကရောတကယ်ပဲသူကအရိယတရားကိုသိလို့လားလို့ဆိုမသိဘူးနော်မသိပေမဲ့လို့လေ तू မသိတာကိုမသိဘူးလို့အဲအမေရိဖေရလည်းမသိဘူးမဟုတ်လားအဲ့လိုမသိတဲ့အခါကျအင်း तू ကပြောတာတော့မတို့ကတောင်သူလှုပ်နေတာတောင်သူလှုပ်တယ်ဆိုချင်းရပါပြီဘေမပါပြီနဲ့ဟုတ်နော်အဲ့လိုပဲငါတို့သားမယားတွေလည်းယူထားတာသားမယားယူထားတဲ့အခါကျငါတို့သားသမီးတွေစားဖို့တောက်ဖို့ကျွေးဖို့မွေးဖို့တွေလည်းပဲตัวยัดนี่ลุไม่อยากปูบ่เนาะเออยัดนี่ลุไม่อยากတော့ตะปั้นตะน้วนตัวโลกนี่จ๋าอ่ะบ่เนาะโลกนี่จ๋าอย่านี่ไปแล้วอตันยังนี้တော့ဖြင့်บัตรยัดลุยัดทวาบีบ่เนาะเออบัตรยัดลุยัดทวาบีรู้สึกเนาะหุบีดาจี้ก็တော့ตะเกลุล่ะ
အဲလုတ်မလုတ်ခဲ့ရင်တော့ဒါမှဖြစ်ဖို့အခုလုတ်လို့မလို့ဖြစ်နေတာဆိုတော့ဒါကြီးအခုလောက်ရပ်နိုင်သွားပြီဆိုရင်ဒီမှားရွင်းတဲ့အဖြစ်ကြီးဖြစ်လည်းပဲအဲအဲရပ်နိုင်တဲ့အနေအထားမျိုးရောက်သွားတဲ့အချိန်မှာတော့ဒါကြီးကိုလက်လွတ်ပြီးတကလားခုနချမ်းသာမဲ့အမြင်စီကိုချင့်ကပ်ဖို့တင်းမြတ်ပြီပေါ့နော်ဩချမ်းသာမဲ့အမြင်ကိုသွားသွားပြီးအထုတ်ကြတာဗျာနော်အထုတ်ကြတဲ့ခါကျတကယ်သာအထုတ်တာကဆွဲသွားရင်ချမ်းသာပဲအမြင်နဲ့မှနစ်သွားမှာဗျာတို့လည်းမှန်ပါဗျာအဲနစ်သွားရင်တော့လည်းပဲလူပဲချီနှန်းကတော့ဖြစ်သွားမှာဗျာတို့လည်းနော်မှန်ပါဗျာဒါပဲလို့လည်းတကယ်တမ်းတော့ဘွာပေးနိုင်တဲ့အဆင့်အထိတော့မရောက်ဘူးပေါ့နော်ဘာဖြစ်လို့မရောက်တာလဲလို့ဆိုတော့ကို့နောက်ကတန်ရောစင်လို့ဆိုတော့ဓာတ်သမီးတွေရောဟုတ်နော်စီဝါရောជីဝါရောလှဲရောနွားရောလဲရောဆိုတာတွေလည်းရှိနေသေးတာမဟုတ်လားမှန်ပါအဲ့ဒါရှိနေသေးတာဆိုတော့ဒါတွေလည်းပဲကိုမလှုပ်ရှားရင်ရတာမဟုတ်ဘူးဗျာနော်အရှိနေလို့လည်းပဲသူ့ဘာသာသူတော့ဖြစ်ဖြစ်ထွန်းသွားပြီလို့ဆိုတာလုံးလို့မရဘူးเนาะသူတို့စီဘယ်မှာအားဆိုင်ပြီးတကလားကို့ဘွားကိုဟိုတစ်ဖက်ကိုခြားသာပဲအမြင်စီအားထုတ်တဲ့ဟာကိုပေးနိုင်ပါမလဲเนาะမပေးနိုင်တော့မရောက်ဘူးဟုတ်เนาะအဲမရောက်ပြီမဲ့ဘာဖြစ်လဲအချိန်လေးကုံလူတွေပန်းပြီးတကလားဟောလမ်းပိုးလွဲဖို့ရံပဲဖြစ်သွားစီတာလို့သူတို့ပြောရမှာဗျာเนาะတချို့ကုံတဲ့တွေကြဗျာတော့လဲချမ်းသာပြီးတော့နေတယ်ပိဿာနေရတခါလဲလူလေးသေးမရှိတော့အောင်ကိုပဲသူရနေတယ်ဆိုတော့เนาะဘယ်လိုမှသူ့ဘဝဖြစ်ကြာဆုံးပြိုလဲပြီးတော့ဖြစ်မသွားနိုင်တော့ဘူးလို့ဆိုတဲ့လူတွေရှိတာပေါ့เนาะအဲ့ဒီလူတွေကိုလည်းပဲဟိုတစ်ဖက်ကနေပြီးတော့အဲသူတို့ပေးတာကနာလှူတာတန်းတာတွေကိုမြောက်ပင့်ပြီးပြောဆိုပြီးဆိုသူတို့ကလည်းသဘောကျပြီမင်းဒါတီလာဆောက်တီယုံလေးနဲ့ဒါနာပြုံနဲ့တော့နိဗ္ဗာန်ကတော့မရနိုင်သေးဘူးဗျနတ်ပြည်လောက်ပဲရောက်မှာနတ်ပြည်ရောက်တဲ့ဆိုရင်လည်းနတ်ပြည်လောက်တင်လည်းပဲမင်းမပြီးဘူးနတ်ပြည်ကနေလည်းပဲတည်လို့ရှိရင်တော့ကြကြတော့အပေပုံလည်းပဲမင်းကမရောက်ဘူးလို့ပြောနိုင်ဘူးပေပုံရောက်တယ်လို့ဆိုလို့ရှိရင်မင်းကတော့ဆင်းရဲဒုက္ခတော့ညားပြီလို့သာမှတ်တော့ပြောမှာပေါ့နော်တကယ်တော့သူလှုပ်တာကတော့နတ်ပြည်တော့ရောက်နိုင်တယ်လို့တော့သူကပြောတာပေါ့နော်အဲနတ်ပြည်ရောက်နိုင်ပေါ့ဒီနတ်ပြည်ကအဆုံးမတတ်သေးဘူးလို့သာပြောတဲ့အခါကျတော့အပေကတော့လာနေတာပဲဆိုတော့အပေတကားမပိတ်ဘူးဖြစ်တယ်အပေတကားမပိတ်ဘူးလို့ဆိုရင်တော့ဟုတ်ပြီငါဒါနပြုလို့နတ်ပြည်တော့ရောက်ပြီတိလာဆောက်တည်တဲ့အတွက်နတ်ပြည်တွေလည်းရောက်ပြီရောက်ပြီမယ်လို့လည်းပဲငါဟာအပေတကားမပိတ်လို့တော့မကြိုက်သေးဘူးအပေတကားတော့ပိတ်အောင်ဆိုတာကတော့ငါလှုပ်ထားမှဖြစ်မယ်ဆိုပြီးတော့ဟောဒါချက်တာမဲ့အမြင်စီကိုချင့်ကပ်ပြန်တော့တာဗျာနော်ချက်တာမဲ့အမြင်ကိုချင့်ကပ်လိုက်တဲ့အခါကျတော့လူဘယုတ်ဒုက္ခဖြစ်သွားမှာပဲမဟုတ်လားမှန်ပါဗျာကဲအဲ့လိုလူလောကကိုတကယ်ကိုဘယုတ်ဒုက္ခအမြင်နဲ့အတင်းတို့တက်ဖို့ရံအတွက်ယုံကန်ကြတာမှာမတရားနည်းနဲ့ယုံကန်တာတွေလည်းရှိတာပေါ့နော်အဲသူများကိုလိန်လိုက်တာလှဲ့လိုက်တာတွေဟုတ်တယ်မလားနော်ဟာငွေသိမ့်တရားရပါဆိုဒီသိမ့်တရားကိုလိန်လိုက်တာတို့လို့ဟုတ်တယ်မလားခိုးလိုက်တာတို့လုလိုက်တာတို့လို့ဒီလိုတွေလည်းပဲလှုပ်ပြီးတကလားကိုချမ်းသာကိုတိဆောက်ကြတာပဲနော်အဲအဲ့လိုမျိုးလို့အဲသူများစီရှိတဲ့သူများလှုပ်ထားတဲ့အပြစ်ဥစ္စာတွေကိုကိုကနေပြီးတော့အချိန်လေးတူတူလေးအတွင်းထဲမှာကိုလက်ထဲရောက်လာအောင်မလုံနိုင်ဘူးလို့ဆိုလဲအဲလုံနိုင်လို့ရလာတာမဖြစ်ဘူးလို့ဆိုလဲကိုကနေပြီးတော့ဟာဒီဘိန်းကလေးရှူနေလိုက်ပဲဒီရက်ကလေးတောက်နေလိုက်ပဲဒါဆိုရင်လည်းချမ်းသာပြီပေါ့လောကကိုမေ့သွားတာပဲပေါ့နော်မချမ်းသာတဲ့အလုံးကိုဘာမှတို့နေတဲ့အဲသူကောင်းတဲ့မှာနေရာမယူတော့ဘူးပေါ့နော်ဟောအဲလိုမျိုးလို့ဖြစ်တဲ့ခါကျအဲလိုလဲလုံကြတာပဲဗျနော်လုံနေကြတာပဲလူတွေဟာဥမာလိုပဲအဲသူတို့ကချင်းပြည်နယ်မိုးကြီးအမျိုးသားတွေဆိုလို့ရှိရင်ဒီဘုရားအဲ့ဒီဘက်စီဟိုသွားနေတာပဲသူတို့ကစားစရာလည်းပဲတိတ်ပူရတဲ့လူတွေမဟုတ်ဘူးပူတော့ပူရတာပေါ့နော်ပူရပြီမှလို့လည်းပဲအဲမနစ်ကစားစရာတစ်လုံးမှမရတစ်စီးမှမရဘူးလို့ဆိုတာမရှိဘူးအဲ့လိုပဲဟိုဒီရင်နစ်ကလည်းစားစရာတစ်စီးမှမရဘူးလို့ဆိုတာမရှိတာဆိုတော့မရတဲ့နစ်မရပြီမှလို့လည်းပဲရတဲ့နစ်ကအရာနဲ့ပြန်ပြီးဆက်လိုက်ရင်လည်းပဲမရတဲ့နစ်ကဟာကျေသွားတယ်ဆိုတော့ကျွေးရည်တိတ်မရှိဘူးပေါ့နော်တိတ်မရှိဘူးလို့ဆိုတဲ့အခါကျတော့တိတ်မပူရဘူးပေါ့နော်တိတ်မပူရတဲ့အခါကျတော့အဲ့လိုပဲသူကလည်းပဲသူ့နဲ့သူပြောပွားနေနေရဆိုတော့မဲဒါတွေကနေအားနေနားနေတဲ့အခါကျတော့ဟောဒီတဲ့ကောင်းဆိုတော့ဘိန်းလေးစားနေပါပဲဟုတ်နော်ဖိုးလေးရှူနေပါပဲနဲ့တကယ်ရိုးသားတဲ့လူတွေလောက်ကြတာပဲဟုတ်နော်ဟောဒီမြေကြီးသားထောင်ထဲရောက်တဲ့အခါမှာအဲ့လိုပဲဒီပါလဲဟိုမနာဟိုပင်လာနော်အဲဟိုပင်ကလူလေးတွေအဲ့လိုတွေ့တယ်တကယ်ယူသားတဲ့လူလေးတွေယူသားတဲ့လူလေးတွေဖြစ်ပဲသူကလည်းတော်ထဲမှာတဲရှိတယ်တဲဆိုတာပဲလဲလုတ်တဲ့တဲပေါ်လဲအများကြီးနေလို့လဲရတယ်အဲ့ဒီမှာပဲသူကရှူတာပဲလေ
နောက်တော့ရောင်းဝယ်သူဖြစ်လာတာပေါ့နော်တကယ်တော့သူတို့အမျိုးကလည်းရောင်းဝယ်သူမျိုးကိုခေါ်အဲ့လိုနဲ့လူတွေစီကိုအကုန်ပြနေတာနော်တကယ်တော့သူစီကလာလိုက်ဒါရပြီနော်ဟိုကအဲ့လိုမျိုးလို့ဖြစ်သွားတာပေါ့နော်ဟိုပင်လဲဘူးစီပါစီလည်းပဲအဲ့လိုပဲဗျနော်တကယ်လို့သာသူတို့လုပ်တဲ့ဟာကစားဖို့ရတဲ့လည်းပဲချို့တဲ့ခြင်းချို့တဲ့နိုင်တယ်လို့ဆိုလို့ရှိရင်ဒါတော့ဒါဆိုရင်တော့အဲ့ဓာတွေကိုဖားနေရထေးနေရတဲ့အတွက်ကတော့ဒီကြွေးတွေကိုကြေအောင်အတွက်ကလည်းပဲအတော်လုံးရတာဆိုတဲ့အခါကျတော့အာနာနာနေလို့ကိုမရဘူးလို့ပြောကြဆိုပါနော်သူတို့ကတော့လေလုတ်တယ်ဆိုလေပဲလုတ်လိုက်အဲ့လေအားသားပြီဆိုရင်နားနေဘာကိုလုတ်ချင်မရှိတော့လုတ်ချင်မရှိအားနေတာဆိုတော့ကိုယ့်အိမ်မှာပြောနေသလားလို့မေးတော့ကိုမရရကစားတော့ကိုပြောနေမှာပေါ့နော်ကိုသားသမီးတွေလည်းရကစားတော့ပြောနေမှာပေါ့နော်ဒီသားသမီးတွေဆိုတာလဲကြာကြာကြီးပေါင်းလာမရဆိုတာလဲကြာကြာကြီးပေါင်းလာတော့တဲမရမှတောင်မထင်ကျင်တော့ဘူးဖြစ်မှာပေါ့နော်မှန်ပါအဲ့ဒါဘာနဲ့ပြောပါတော့သူတို့ဟုတ်နော်ဒီဘက်လိုပွဲတွေလာနေသွားဖို့ရန်ကလည်းမရှိလားအော်မရှိလာတဲ့ခါကျဖိုးလေးနဲ့ပြောနေဘိန်းလေးနဲ့ပြောနေဖြစ်တော့တာပေါ့နော်အဲဒါပြောမစလို့စားရေးတောက်တာတိတ်မပူရတဲ့နေရာတွေကအဲ့ဒါတွေအစွဲများတာလို့ဒီလိုပြောရမယ်ဗျာနော်တမန်ပါအဲ့တော့အဲ့ဒါတွေကတော့ဒီဖန်ကန်တို့ဘာလို့ဆိုပူဆိုးတာပေါ့နော်အဲ့လိုမျိုးဖြစ်ကြတာလို့ဒီလိုပြောရမယ်အဲ့တော့တတ်နိုင်သမျှအထိဟောဒီအစွန်းလန်းကတော့ဖြစ်အတော့ကိုမတင်မြတ်တဲ့လမ်းမှာပဲလို့ပြောရမယ်နော်ဒီအစွန်းလန်းကတော့တကယ်ကိုဒါမတရားပဲလေနော်တမန်ဒီအစွန်းလန်းမတရားဆိုတာဘယ်လိုမတရားတာလဲပထမအစွန်းလန်းကကံတွေကိုဖြစ်စေတယ်တမန်ပါအဲဘယ်ကံတွေတုံးလို့ဆိုရင်တော့အကုသိုလ်ကံတွေလည်းဖြစ်စေတယ်ကာမကုသိုလ်ကံတွေလည်းဖြစ်စေတယ်ဒါပထမအစွန်းလန်းအစွဲကြောင့်ဖြစ်စေတာနော်တမန်ပါဘာလို့လို့ဆိုရင်တော့ကာမကုသိုလ်လုံတိုင်းလုံတိုင်းဟာနောက်ဘဝအမြင်ရှိတာပဲနောက်ဘဝအမြင်ရှိတယ်ဆိုတာခရိယံနေကုသိုလ်လုပ်တော့ခေါ်လို့မေးတာသူတို့လည်းနောက်ဘဝအမြင်ပဲအဲ့တို့သိပြီးနောက်ကောင်းကင်ဘုံတက်ရဖို့လိုတယ်မွတ်စလင်နေကောင်းမှုတွေပြုကြတယ်ဆိုတာလည်းမွတ်စလင်လည်းသိပြီးနောက်အဲကောင်းကင်ဘုံကောင်းကင်ဘုံဖြစ်တဲ့ဇာနတ်ပေါ့နော်အဲဇာနတ်ကိုတက်ရဖို့ပဲဇာနတ်လို့ဆိုတာနဲ့ကောင်းကင်ဘုံလို့ဆိုတာကစကလုံးတာကွာတာပါအတူတူတွေပဲလို့ပြောကြတယ်နော်သူတို့ရဲ့ဘုရားသခင်နေတဲ့နေရာပေါ့နော်အဲ့ဒီမှာတော့ဘာမှစားစရာလည်းမပူအောင်ဝတ်စရာလည်းမပူအောင်နေစရာလည်းမပူအောင်ဟုတ်နော်တခါတည်းအလို့လျောက်နို့တွေဆိုရင်ချောင်းစည်းလာနေတယ်ထောဝါတွေလည်းချောင်းစည်းလာနေတယ်ဟုတ်နော်ပြားရည်တွေလည်းချောင်းစည်းပြီးလာနေတယ်တဲ့ဟောသူတို့ပြောတာဆိုတဲ့ခါကျတော့အကုန်လုံးဘာမှကုန်မပူအောင်ဘူးတဲ့ဗျာဘာသူမှလုံးရတာလည်းမဟုတ်ဘူးတဲ့ဗျာဖြစ်ကောဖြစ်နိုင်မှာမလားအလို့ဆိုတာတွေးဖို့တော့ကောင်းတာပေါ့နော်အဲနွားနို့တွေချောင်းစည်းလာနေအောင်နွားတွေကလည်းပဲဘလောက်ရှိလို့လဲနှိုးတွေကဘလောက်ထွက်လို့6စီးပြီလားနေရတာလဲလို့ပြောချင်စရာကြီးပေါ့နော်ပြားကြီးတွေ6စီးလားနေဆိုလဲအမလီပြောင်းနေပြားကြီးဆိုတာပြောင်းကနေဖြစ်တာမဟုတ်လားပြောင်းကဘလောက်အောင်လို့မလို့အဲ့ပြောင်းကထွက်တဲ့ပြားကြီးတွေကပြားကောက်နေတောက်ဖို့တယ်မဟုတ်ဘဲနဲ့လို့ပိုးရှံပြီးတကလားမြေကြီးထဲမှာ6ကြီးဖြစ်ပြီးစီးလာရတော့ဘယ်ကနေဖြစ်မှာတုံးလို့ယုတ်တိကိုရှားကြည့်ရမှာပေါ့နော်အဲ့လိုကိုကြည့်ရကောင်းမှမသိဘူးရနော်တမန်အဲ့ဒါရမှာလို့ပြောတဲ့ခါကျတော့ဟိုတကယ်ဟုတ်မှန်းနဲ့တူပါရဲ့လို့ဆိုတာမျိုးကိုယ်ရကျင်တာဆိုတဲ့ခါကျတော့နော်တမန်အဲ့လိုဖြစ်သွားတာဗျအဲ့တော့ပြောမယ်ဆိုရင်ပေးကြကမ်းကြတယ်လို့ဆိုတာဟိုလုံးကြတယ်ဆိုတဲ့သူတွေဟာနောက်ဘဝအမြင်နဲ့ကြီးလုံးကြတာနောက်ဘဝအမြင်ဆိုတာဘာလဲလို့မေးရင်နောက်ဘဝကိုမရောက်ဘူးသေးတာပါမဟုတ်တာအခုသေးတာမဟုတ်ဘဲနဲ့ဘယ်နှလုံးမြင်တာတုံးလို့မေးလို့ရှိရင်ပြီးခဲ့တဲ့ဘဝတွေရဲ့ချမ်းသာဆွဲပေါ့နော်တမန်ပြီးခဲ့တဲ့ဘဝတွေရဲ့ချမ်းသာဆွဲဒါမှမဟုတ်လေပြီးခဲ့တဲ့ဘဝတွေရဲ့ဆင်းရဲဆွဲပေါ့နော်အဲချမ်းသာဆွဲနဲ့ဆင်းရဲဆွဲအတူတူလို့ပြောရမှာပါပဲဆင်းရဲခဲ့တာဒီကိုဖယ်ရှားလိုက်ရင်ချမ်းသာပဲချမ်းသာပါအဲကိုယ်ဆင်းရဲခဲ့တယ်ဆိုရင်အေးငါဆင်းရဲခဲ့တာဟာငါညံ့လို့ပဲအဲ့လိုဆိုရင်တော့ချမ်းသာအောင်ငါလုပ်ရမယ်လို့ဆိုတာဒါပြီးခဲ့တဲ့ဆင်းရဲတာကိုချမ်းသာတဲ့အဆွဲဝင်တာပဲမဟုတ်လားတမဒီအဆွဲနဲ့အနာဂတ်အတွက်သွားနေပြီးတော့လှုပ်တော့တာနော်တမအဲ့တော့ကာမအကုသိုလ်ကံလို့ဆိုတာလည်းပဲသူများလုပ်ကင်ထားတဲ့ပစ္စည်းကိုကနေလူယူတယ်လို့ဆိုတာတွေဟောခိုးယူတယ်လို့ဆိုတာတွေတို့ဟာဒါချမ်းသာဆွဲပဲပေါ့နော်တမပါဗျာအဲသူများကိုလိန်တယ်လှဲ့တယ်လို့ဆိုတာလည်းပဲချမ်းသာတကယ်တော့ချမ်းသာဆွဲပဲနော်အဲသူများရဲ့အိတ်ထောင်သားများကိုကိုကလည်းပဲကြွေးမွေးပြီးတော့ရယူမထားဘူးနော်ရယူမထားပဲနဲ့ကိုကနေပြီးတော့အတုကာမဂုဏ်လိုချင်တယ်လို့ဆိုရင်တော့အဲဓလမန်းကျမ်းနဲ့သွားပြီးတော့လူယူတာတို့လို့ဖြားရောက်ယူတာတို့လို့လောက်တာလည်းဒါလည်းပဲချမ်းသာဆွဲပဲပေါ့လားပြောမစင်တော့တောက်တယ်စားတယ်အဲဘူးရီဆေးဝါးတွေသုံးတယ်ဆိုလည်းချမ်းသာဆွဲပဲဗျာနော်တမန်ပါဗျာအဲ့တော့
ချမ်းသာစွဲအမြင်နဲ့အကုသိုလ်ကံတွေလှုပ်တာအကုသိုလ်ကံလှုပ်တဲ့သူဟာချမ်းသာစွဲမပါမရှိလို့ဖြစ်ကုန်မရှိဘူးဟုတ်ဘူးနော်တခါကာမကုသိုလ်ကံလှုပ်တယ်ဆိုတာလေချမ်းသာစွဲနဲ့လှုပ်တာပဲဟုတ်နော်အဲ့တော့ချမ်းသာစွဲအမြင်မပါဘဲနဲ့ကာမကုသိုလ်ကံလှုပ်သူဆိုရှိကုန်မရှိဘူးသူပေးတာကန္နာလှုပ်တာတိုင်းတော့လေကာမကုသိုလ်ကံတော့မဟုတ်ဘူးပေါ့ကုရာညီတာလှုပ်တာတိုင်းလေကာမကုသိုလ်ကံတော့မဟုတ်ဘူးပေါ့တကယ်တော့ပေးတာကန္နာရဲ့ကုရာညီတာရဲ့ကိုရဖို့အတွက်ပေးကန္နာကုညီတာမဟုတ်ပဲသူရဖို့အတွက်ပေးကန္နာကုညီတာပေါ့နော်သူလဲကြနေတယ်မသွားနိုင်ဘူးလို့ဆိုလို့ရှိရင်သူ့ကိုတခါလေလှဲကလေးငှားပြင်းလိုက်ပဲသုံးဖို့ကားလေးငှားပြင်းလိုက်မယ်ဟုတ်တယ်လားနော်သူကတရားလဲကြနေတယ်ဆိုရင်အသက်တောင်ထွက်သွားနိုင်တယ်နော်အဲ့လိုဆိုကားကလေးငှားပေးလိုက်မယ်လို့ဆိုရင်တော့ကိုယ်အိတ်ထဲကပိုက်ဆံတော့ကုန်တာပေါ့နော်ကူးညီရပဲလေဒါသူ့ကိုကိုကနေပြီးဒီလိုလေးကားကလေးငှားပေးလိုက်လို့သူ့ကိုဈေးကန်းကိုသွားပို့လိုက်ပြီလို့ဆိုရင်သူဈေးကန်းကုသပေးလိုက်တော့အသက်တော့ရှင်သွားမှာပေါ့နော်အသက်ရှင်သွားပြီဆိုဒီလူအသက်ရှင်တာကလူလောကအတွက်ဆက်ပြီးသူကရတ္တိဥမ္မာကိုလူလောကအတွက်ရတ္တိရယ်ဆိုရင်သူအပြောတွေလည်းပြောလိမ့်မယ်အပြုတွေလည်းပြုလိမ့်မယ်အနေတွေလည်းနေလိမ့်မယ်တကယ်လို့မှန်ကန်တဲ့ဟာတွေလုပ်ပြီဆိုရင်လူလောကအတွက်တော့ဒါအကျိုးပဲမဟုတ်လားသူ့ကိုလဲကြနေတာလေးကိုဘောကနေကားလေးငှားပြီးတော့သူ့ကိုခြေကပို့လိုက်တာကူတာကူညီတာပေါ့နော်ဒီကူညီတာကို့အတွက်ကူညီတာလားဆိုရင်တော့သူ့အတွက်ကူညီတာပဲနော်သူ့အတွက်ကူညီတော့သူဖြစ်အသက်ရှင်ပြီးတော့သူ့ဘဝကိုဆက်ပြီးတော့လှုပ်ပါပေါ့နော်သူ့ဘဝဆက်လှုပ်တော့ဒါလူလောကအတွက်သူကဒီကျေးဇူးယူမှာပဲမဟုတ်လားအဲ့လိုဆိုတော့ကိုကသူ့ကိုလဲကြနေတာနဲ့ပြီးတော့ပိဿံကလေးပေးလိုက်တာကလောကကိုကူညီတာပဲเนาะသူ့ကူညီတာလို့ဆိုတာထက်လောကကိုကူညီတာသူ့ကူညီတာက तू အဖြစ်ထွက်သွားတာကလောကကိုဒါဖြစ်တယ်လောကထဲမှာ तू ယက်တီသွားနိုင်အောင်ဖြစ်ထွက်သွားတာဖြစ်တဲ့အတွက်လောကကူညီတာပဲမဟုတ်လားအဲ့တော့ပေးတာကန္နာတိုင်းဟာလည်းကို့အတွက်မဟုတ်ဘူးဟုတ်နော်ကူရာညီတာတိုင်းဟာလည်းကို့အတွက်မဟုတ်ဘူးကို့အတွက်ဖြစ်တဲ့ပေးကနာတွေကူညီတာရတော့ကာမကုသိုလ်တွေပဲเนาะတမပါဗျာအဲကို့အတွက်မဟုတ်တဲ့ပေးတာတွေကာနာတွေကူညီတာတွေကတော့ကာမကရိယာတွေပဲလို့ဒီလိုပြောကြတယ်เนาะလူအသည့်နဲ့ဒါလူလုတ်တဲ့အရာကိုလုတ်တာဟိုဒါကရိယာလို့ဒီလိုပြောရမှာပေါ့เนาะအဲအဲ့ဒါပါပဲဗျာအဲ့တော့ဒီကံနေဟာတော့ဖြစ်ထင်ရှားနေတယ်เนาะအဲဒီကံနေထင်ရှားတာဖြစ်တဲ့အတွက်ဒီကံနေကိုတော့ဖြစ်ရှောင်းညာအကုသိုလ်ပဲရှောင်းညာဟာကာမကုသိုလ်တွေပွားရဟတဲ့တာခိုင်းတယ်အဲအကုသိုလ်တွေရှောင်းညာဟာဆိုတာလည်းပဲဒါမတော်ဘူးလို့ဆိုတာဟာမျိုးမြင်အောင်ပေါ့နော်ကာမကုသိုလ်တွေပွားရဟဆိုတာလည်းတော်တယ်ဆိုတဲ့ဟာကိုလောက်ကြအောင်ပေါ့နော်တကယ်တော့အဲ့ဒါဘာအမြင်နဲ့ပြောပြီးအဲ့ဒါဘာအမြင်နဲ့လောက်ကြရလဲလို့ဆိုရင်ကတော့ချမ်းသာစွဲအမြင်နဲ့ပြောချမ်းသာစွဲအမြင်နဲ့လောက်ကြရတာလို့ဒီလိုပြောရမှာပေါ့နော်အဲ့တော့ဒီကံတွေဟာအကုသိုလ်ကလည်းမကောင်းကာမကုသိုလ်ကလည်းမကောင်းဆိုတာဘယ်လိုမကောင်းတာပါလိမ့်လို့တိဖို့မလွယ်ဘူးတိဖို့မလွယ်ဘူးလို့ဆိုတာကဘာဖြစ်လို့လဲလို့ဆိုလို့ရှိရဲ့ခုနချမ်းသာစွဲအမြင်လို့ဆိုတဲ့အမြင်ကိုမှမသိတာကြီးကိုဒီကံนี่လောကကြီးရဲ့အမြင်ကိုမသိဘူးအမြင်ကိုမသိတော့သူချမ်းသာစွဲနဲ့လောက်တာဆိုတဲ့အခါကျအင်းဒါကတော့ဘုရားပြောတဲ့ရှောင်ရှားမဲ့လမ်းတစ်ခုပဲပေါ့နော်ရှောင်ရှားမဲ့လမ်းတစ်ခုအမြင်နဲ့လောက်တာဖြစ်တဲ့အတွက်အကုသိုလ်ကံလောက်တာလည်းမှားတယ်ကာမကုသိုလ်ကံလည်းလောက်တာလည်းမှားတယ်ဟောဒီလိုဖြစ်လာတာမဟုတ်လားအဲ့လိုဆိုရင်တော့ဟောဒါဟာဒီဒီကံနေကိုမှားတယ်ဒီကံနေမကောင်းဘူးလို့ဆိုတာကိုပြောတဲ့အခါမှာဘယ်လိုများမှားတာပါလဲဘယ်လိုများမကောင်းတာပါလဲနဲ့ဟောမေးချင်စရာကြီးเนาะဟောလို့ဆိုရင်တော့အမြင်ကမှားနေတာအမြင်မှားနေတာဖြစ်တဲ့အတွက်အမြင်ကမကောင်းနေတာဖြစ်တဲ့အတွက်သူတို့လှုပ်ချက်တွေဟာကောင်းတယ်လို့လို့ရှိပေမဲ့သူကအမြင်နဲ့အဲ့ဒီအမြင်နဲ့မှန်ကန်တဲ့အမြင်နဲ့ချော်ပြီးလှုပ်တာဖြစ်တဲ့အတွက်မှားပြီးလှုပ်တာဖြစ်တဲ့အတွက်ဒီအလုပ်တွေလည်းမှားတယ်လိုပြောတာပေါ့နော်အကုသိုလ်ကံလည်းပယ်ရမှာပဲကာမကုသိုလ်ကံလည်းပယ်ရမှာပဲပေါ့နော်ဒါဖြင့်ချမ်းသာမဲ့အမြင်နဲ့ဟောလို့မေးတော့ချမ်းသာမဲ့အမြင်ကိုပွားကြည့်ချမ်းသာမဲ့အမြင်ပွားကြည့်လို့ရှိရင် तू ကဘာဖြစ်လာမလဲလို့ဆိုလို့ရှိရင်တော့ကံနေလုတ်ပြီးသူ့ပါဇက်ကပြောပြီးသူ့ရဲ့ကိုယ်ပြုမှုကလည်းပြုမှုပြီးသူ့ရဲ့အနေထိုင်ကနေထိုင်ပြီးလို့ဆိုရင်ဒါယူပနဲ့လုတ်ပါပဲယူပနဲ့လုတ်တယ်ဆိုတာဘယ်လိုလုတ်တာတော့လို့ဆိုလို့ရှိရင်သူ့ကိုယ်ကယူပဆိုင်ဟုတ်နော်तू อ่ะလူတယောက်ဖြစ်မယ် तू ကိုလူတယောက်လို့စိတ်စိတ်ဖြာဖြာ तू อ่ะနေတိမယ်ဆိုရင်လူမဟုတ်ဘူးကထိုင်ရတဲ့ရုပ်ပစ္စည်းကြီးပဲလို့ဟောဒီလိုတိတာပဲမဟုတ်လားတမန်ပါဗျာအဲလိုမျိုးလို့တိပြီဆိုရင်တော့ယူပအမြင်နဲ့ तू อ่ะနေအပြောကိုပြောပြီးအပြုမူလဲသူ့ပြုသူ့အပေါ်မှာပြုမူတယ်လို့ဆိုရင်လည်းသူ့အတွက်ပြုမူတာမဟုတ်ဘူးယူပအမြင်နဲ့ပဲဆိုတဲ့ခါကျတော့ဟုတ်ဘူးနော်ပုံကုန်ရှိဦးဖြစ်နေတယ်
အဲ့လိုပဲသူ့ဘောမှာမျက်နှာအနေထားကိုကနေပြီးတော့တွေ့တဲ့အခါမှာသူ့မျက်နှာပြမှာမဟုတ်လားသူ့ရဲ့သူ့ဘောမှာကိုသဘောထားတဲ့မျက်နှာအနေထားကိုလည်းမှာပြမှာဆိုတော့သူ့ကိုပြတာမဟုတ်ဘူးဖြစ်နေတယ်ဘာလို့ဆိုရုပ်မြင်နေပဲပြတာလေသူ့ကိုလူမမှတ်ဘူးလို့ဒီလိုပြောရမှာပေါ့ဗျာတော့အဲလူမမှတ်ဖဲနဲ့ပြောပြီးပြုတ်ပြီးနေပြီလို့ဆိုရင်တော့ဒါလည်းပဲတရားတော့မဟုတ်တော့ဘူးတရားချော်ပြီလို့ဒီလိုပြောရမှာပေါ့နော်မှန်ပါဗျာအဲ့ဒါဘာလဲလို့မြင်လဲယူပကံလို့ဒီလိုပြောရမှာပေါ့နော်မှန်ပါဗျာယူပကုတ္တကံပေါ့ဗျာနော်မှန်ပါဗျာဒီတော့ဗတ်တစ်စင်တက်ပြီးတကလားဒီလူဆိုတာကိုကိုတကယ်မရှိပါဘူးလို့ဆိုတာပြောလို့ယုတ်တွေပဲလို့တောင်းမဟုတ်တော့ဘူးယုတ်လည်းမရှိပါဘူးယုတ်တွေလည်းအပြက်တွေပါပဲဆိုပြီးတော့နော်မှန်ပါယောနာရောမရှိတော့ဆိုတော့အာယူပါဖြစ်သွားပြီပေါ့နော်မှန်ပါအာတကယ်ကိုရှိတာမဟုတ်ဘူးပေါ့ဒါကောရှိနေလို့သူ့ပေးရတဲ့ဟာပဲပေါ့နော်တမန်ပြေးတာပဲပေါ့ဘာမှသူ့အနေနဲ့ဒီတခြားမရှိဘူးနော်အဲမရှိတာဖြစ်တဲ့အတွက်သူ့အတွက်လည်းလုပ်တာမဟုတ်ဘူးဟုတ်ဘူးနော်အဲသူ့အတွက်လုပ်တာမဟုတ်တာဖြစ်တဲ့အတွက်လုပ်တာကတော့အဲ့ဒီလူအတွက်ပဲအဲ့ဒီလူအတွက်လုပ်ပေးပဲလို့လဲအဲ့ဒီလူအတွက်လည်းမဟုတ်ဘူးဩအဲ့လိုဖြစ်နေတာပေါ့နော်အဲ့တော့ဒါကသူကတော့ဒီချမ်းသာမဲ့အမြင်ကတော့အဲယူပကံအယူပကံဖြစ်တာလို့ပြောကြတယ်နော်ယူပကံလောက်ကြတယ်အယူပကံလောက်ကြတယ်ဆိုတာချက်နာမဲ့အမြင်ကိုညွန်ပြသူကဟောပြောသူကတအားညွန်ပြဟောပြောတာကိုတအားညွန်ပြဟောပြောတဲ့အခါကျတော့ဒါတို့မလုပ်ဘူးလေဟာဒါဖျားလုတ်ခဲ့တဲ့ဟာတဲ့ဒီလိုဆိုတော့တို့ကတော့ဖျားနောက်ကလိုက်တဲ့သူဆိုလောက်ออกมาပေါ့တယ်ဟောတို့အထင်မှားပြီးလောက်ကြတာနော်ပြောတဲ့သူကလည်းဟာဒါဟာဒါဖျားနေပြီးတော့သူလုတ်ခဲ့တဲ့ဟာဖြစ်တယ်ဆိုပြီးတကလာသူကနေဟောပြောတာတွေလုတ်တာပေါ့နော်တော်ဖျားလုတ်ခဲ့တာဟာဘို့လို့ငါပြောတာအဲပြောတဲ့သူကလုတ်တဲ့သူကကြောက်လဲဖျားလုတ်ခဲ့တဲ့ဟာဘို့လို့အဲငါလုတ်တာသူကဖျားလုတ်ခဲ့တဲ့ဟာလို့သိတာမဟုတ်လားသိတဲ့ကကြာငါဗုဒ္ဓဘာသာလုတ်တာဆိုတော့အဲဖျားလုတ်ခဲ့တဲ့ဟာငါလုတ်ออกมาပေါ့ဆိုပြီးတကလာယူပကံအယူပကံညှိပွားကြတာဗျာနော်ဒါကြောင့်သူတို့တွေတော့ဖြစ်ကာမအကုသိုလ်ကံတွေပဲလှုပ်လှုပ်ကာမကုသိုလ်ကံတွေပဲလှုပ်လှုပ်ယူပကုသိုလ်ကံအယူပကုသိုလ်ကံတွေပဲလှုပ်လှုပ်အမြင်တွေကမမှန်ဘူးနော်အမြင်တွေကမမှန်ဘူးလို့ဆိုတာဘာလို့မမှန်တာတော့လို့ပဲလို့ရှင်းသူတကယ်လှုပ်ရခြင်းရဲ့ပမာဏမှန်မြင်တာမဟုတ်ဘူးလေမှန်ပါဗျာအခုလဲကြနေတဲ့သူကိုသူဘယ်လိုမှမတတ်နိုင်ဘူးဒါကြာရင်တော့သိမှာပဲလို့ဆိုရင်တော့ဟုတ်ပြီငါပဲတွေ့တာအဲ့တော့ငါတာဝန်ရှိပါရဲ့ငါအကူညီရပါဦးလူလူချင်းဆိုတဲ့အခါကျတော့ဒီလိုစီကားလေးတည်းငှားပေးကြလာကဲဒါလေးတင်ပြီးတော့အဲစီကန်းသွားပို့ပေးလိုက်ကြပါကွာလို့ဟောဒီလိုပြောမယ်ဆိုတော့တော့ဆက်ပါဘယ်နိုင်မရှိတော့လည်းမသိဘူးနော်ခဏနေခွဲတော့မလားမသိဘူးဟုတ်တော့3နိုင်ခွဲ3နိုင်တော့ကြော်ခွဲတော့ပါဗျာအငါရှည်လွန်းသွားပြီနားရမမြင်ရဘူးဗျတခါပြေးလိုက်ဆက်ပါဟုတ်တယ်ဗျာတကယ်တော့ရှည်လွန်းသွားတာလည်းမကောင်းပါဘူးဗျာနော်ဒါလည်းလွန့်ပြအောင်ပါနဲ့ပါနဲ့ဆိုတဲ့အခါကျတော့နော်တမတကယ်တော့အဲ့ဒါမှားကြတာလို့ပြောရမှာတမပါဗျာအဲ့လိုမှားကြတာကြီးကိုတရားလုံးပြီးတော့ဗုဒ္ဓဘာသာတရားဆိုပြီးတော့ဟောပြောနေကြလိုက်နာနေကြတယ်ဆိုတာသူတို့ဗုဒ္ဓဘာသာဟုတ်ပါသေးတော့ရဲ့လားဗျာဟုတ်ပါဘူးဗျာဘာဖြစ်လို့မဟုတ်တာလဲလို့မေးလို့ရှိရင်သူတို့ပြုနေကြတယ်ကောင်းကောင်းသားပဲနော်တမကုသိုလ်တွေဖြစ်ပေါ့နော်เออยุบะแลกุโตริอายุบะแลกุโตริสรก้าวเนหลอบอกออกมาบ่เนาะตําครับกันนี่เว้ยตรุอ่ะเมียนตําดีกันนี่ลุ่อะจิ้งอะจ้องโตรอ่ะไม่เมียนอูเลยตําครับลุ่อะจิ้งอะจ้องอ่ะอเมียนบ่ห่อล่ะห่อป่ะเด้ครับไอ้นี่อเมียนก็บาแล้วสิเนาะชันตาแม่อเมียนเลยตําครับห่อเนาะตําชันตาแม่อเมียนเนี่ยยุบะอายุบะกุโตกันนี่หลุดเด้ชันตาซวยอเมียนเนี่ยอากุโตกันกามกุโตกันนี่โหหลุดเด้ห่อเนาะကာမကုသိုလ်နဲ့အကုသိုလ်ကံတွေကိုချမ်းသာစွဲအမြင်နဲ့လှုပ်တယ်။အဲယူပနဲ့အာယူပကုသိုလ်ကံတွေကြတော့ချမ်းသာမဲ့အမြင်နဲ့လှုပ်တယ်။အဲချမ်းသာမဲ့အမြင်ကလူသေးဖျားရဲ့လမ်းကြောင်းလားဆိုမဟုတ်။ချမ်းသာစွဲအမြင်ကဟောဖျားရဲ့လမ်းကြောင်းလားဆိုမဟုတ်။အဲ့ဒီအမြင်ကအမြင်ဆိုတာကိလေသာပဲဗျ။တမပါဗျ။အမြင်ကကိလေသာလို့ဘာလို့ပြောဆိုကိလေသာဆိုတာပင်ပန်းစေတဲ့ဟာပဲ။တမပါဗျဟုတ်ဘူးเนาะတမပါအဲပြမန်းစီတဲ့ဟာဆုံးပြတ်စီတဲ့ဟာဟုတ်ဘူးเนาะဟုတ်မဟုတ်တဲ့ဟာလို့ဒီလိုပြောရမှာပေါ့เนาะတမပါအဲအဲ့လို့ဆိုတော့ဒီကိလေသာဆိုတာမရှိပဲနဲ့ဒီအကုသိုလ်ကလည်းမလုပ်ပါဘူးတမပါကိလေသာဆိုတာမရှိပဲနဲ့ကာမကုသိုလ်ကလည်းမလုပ်ပါဘူးအဲကိလေသာဆိုတာမရှိပဲနဲ့ယူပကုသိုလ်လည်းမလုပ်ဘူးအယူပကုသိုလ်လည်းမလုပ်ဘူးဗျာเนาะတမပါအဲ့တော့ချမ်းသာမဲ့အမြင်လေးဖြစ်မှချမ်းသာပါဟာအခုလိုမျိုးလိုเออชันดาซวยฤဖြစ်နေရတာชันดาဖို့ရအတွက်လုပ်နေရတာဟာတကယ်ကိုချွေးတတိကြအောင်လုပ်နေရတာပင်မလှတယ်ပေါ့เนาะတမပါဗျာအဲအဲ့လို့ဆိုတော့ชันดาမဲ့
လုတ်ဖို့လုတ်မှချမ်းသာမဲ့တဲ့နေရာကိုရောက်သွားမှနိဗ္ဗာန်ရောက်မှတကယ်လည်းချမ်းသာမှာမဟုတ်လားတမဟောအဲ့ဒီဒီကိုဥတည်ပြီးလုတ်တော်တာဗျာနော်တမအဲအဲ့လို့ဆိုတော့ဒီအကုသိုလ်ကံလည်းပဲအဲဒါအကုသိုလ်ကံလို့တိကြတယ်ကာမကုသိုလ်ကံဆိုရင်လည်းပဲဒါတော့ကာမကုသိုလ်ကံလို့တိကြတယ်ယူပါကုသိုလ်ကံအာယူပါကုသိုလ်ကံနေလေဒါယူပါကုသိုလ်ကံနေအာယူပါကုသိုလ်ကံနေပဲလို့သိကြတယ်ဒါတွေဟုတ်တာမဟုတ်တာကြတော့ကျုပ်တို့ကအာကုသိုလ်ကံနေစာရင်ကာမကုသိုလ်ကံလည်းမှန်းနေတာဘုနော်မှန်ပါဗျာအဲအာဒီကာမကံနေနေစာလဲလို့ရှိရင်ယူပါကံနေရလဲယူပါကံအာယူပါကံနေရလဲအချင်းမြင့်ပြီးမှန်းနေတာမဟုတ်လားဒါတွေမဟုတ်ဘူးလို့ဘယ်လိုလုပ်ပြောမှလဲလို့ဟောပြောချင်းစရာဘုနော်မှန်ပါဗျာတကယ်တော့ဒါတွေကဘာကြောင့်ဖြစ်တာလဲဘယ်မျိုးစီကပေါက်လာတယ်အပြင်လဲပေါ့မှန်တကယ်တော့ကိလေသာလေးเนาะခုနကချမ်းသာမဲ့အမြင်ချမ်းသာဆွဲအမြင်ဒီအမြင်တွေကနေပြီးပေါက်လာတဲ့ဟာတွေကိုဒီလုတ်ရတယ်ဟောအဲ့လိုဆိုတဲ့အခါကျတော့ဒါတွေဟာတော့ဖြစ်တကယ်ကိုမတင့်မြတ်ဘူးလို့ဆိုတဲ့ဟာပေါ့เนาะမျိုးစေ့မမှန်တော့အပင်အားလည်းမတန်ဘူးပေါ့เนาะအပင်အားမတန်တော့လည်းအဲပွဲ့တာငုံကဲအတိဖြစ်နေပေါ့เนาะဟောဖြစ်ကုန်ပါဗျာဟုတ်เนาะအဲ့ဒါမျိုးမမှန်လို့เนาะမျိုးမမှန်လို့ဆိုတာအမြင်ကမမှန်လို့အမြင်ကတကယ်တော့ကိလေသာပဲဗျာတမဘောက်လို့အမြင်ကိုကိလေသာလို့ပြောတာဆိုမှားရွေးတဲ့အမြင်ဖြစ်လို့မလို့မှားရွေးတဲ့အမြင်ကိုပါဠိလိုဆိုရင်မိစ္ဆာအမြင်လို့ဒီလိုပြောရမှာပေါ့နော်မှန်ကန်တဲ့အမြင်ကြမှာဘာလို့ပြောလို့ဆိုတမအမြင်လို့ပြောရမှာပေါ့နော်အဲတမအမြင်မဟုတ်ဘူးလို့ဆိုရင်မိစ္ဆာအမြင်ဖြစ်တာပဲမိစ္ဆာတမအမြင်ဆိုတာကအရိယာအမြင်ဟုတ်နော်မိစ္ဆာအမြင်ဆိုတာကတော့အရိယာရဲ့အစွန်းရောက်နေတဲ့အမြင်ဒီအစွန်းရောက်နေတဲ့အမြင်တွေဖြစ်တဲ့အတွက်မိစ္ဆာအမြင်ဒီမိစ္ဆာအမြင်ကနေပြီးတော့အပြောပြုနေတွေကိုဖြစ်စေတယ်လို့ဆိုတဲ့ခါကျမှားရွံ့တာပေါ့နော်ဒါမှားရွံ့တာလည်းပဲဒီအပြောကိုမှားရွံ့တယ်ဒီအပြုမှားရွံ့တယ်ဒီအနေမှားရွံ့တယ်ဆိုတာပြတဲ့ကံနဲ့အပြောမျိုးပဲဖြစ်ဖြစ်အပြုမျိုးပဲဖြစ်ဖြစ်အနေမျိုးပဲဖြစ်ဖြစ်ဒါဆိုရင်တော့ဟာကောင်းပါတယ်ဟာဟောသူတို့ပြောတာမဟုတ်လားတမန်ပါဗျာအဲ့ဒါလိုမဟုတ်ဘဲနဲ့ခံစားချက်မရှိအောင်ကျင့်တဲ့ယူပါယူပါအကျင့်နေဆိုလို့ရှိရင်အပြောတွေအပြုတွေအနေတွေဆိုရင်လည်းအာကောင်းပါလေဟာနဲ့ပြောမှာမဟုတ်လားနော်အဲအဲ့လိုပြောကံကိုကံတိုင်းသိတဲ့ခါကျတော့အမှားမှန်လည်းမသိဘူးပြနော်တမန်ပါဗျာကံကိုကံတိုင်းသိတဲ့ခါကျအမှားမှန်မသိတော့ဘာလို့ရတော့ကံရဲ့အကျိုးကိုထိချက်ကြည့်ရပါတမန်ပါဗျာဒီကံကဘာဖြစ်စေဘယ်အကျိုးကိုဖြစ်စေလဲဆိုတော့ဒါဘယ်သူမှလိုက်ပြီးမကြည့်နိုင်တော့ဘူးဘာလို့မကြည့်နိုင်တာလို့ဆိုတော့တို့ရဲ့ဦးချောင်းဖောက်ထားတာကွာဒီကံနေရဲ့အကျိုးတွေကနောက်ဘဝကြမှာဖြစ်မှာလို့ဖောက်ထားလို့လားဗျာဟုတ်ပါပါဗျာအကုသိုလ်ကံနေဘလောက်လုံလုံနောက်ဘဝမှာနောက်ဘဝကြမှာသူကအကျိုးခံမှာအဲကာမကုသိုလ်ကံနေယူပါအယူပါကုသိုလ်ကံနေလဲဘလောက်လုံးလုံးနောက်ဘဝကြမှာသူကအကျိုးရမှာလို့ဆိုနောက်ဘဝအထိရလို့ဘယ်သူမှလှမ်းမြင်နိုင်တာမဟုတ်တာဆိုတဲ့အခါကျတော့အကျိုးမသိဘူးဗျာနော်အဲ့အကျိုးမသိတဲ့အတွက်ဒီကံနေလဲဝေဘန္တဖူးလို့သူပြောကြတယ်ပေါ့နော်တမန်ပါဗျာအကျောင်းလဲမသိအကျိုးလဲမသိတကယ်လုတ်နေတဲ့ကံပဲတိတာဟောနော်ယူပါယူပါလုတ်နေတဲ့သူတွေတော့ဒါယူပါယူပါပဲလို့တိတာဟောနော်တမန်ကုသိုလ်လုတ်နေတဲ့လူတွေဒါကုသိုလ်ပဲလို့တိတာဟောနော်တမန်ဒါလေးပဲကုသိုလ်ပဲလို့တိတော့ကုသိုလ်လုတ်ပေးနေတဲ့သူဟိုသူများတွေကနေအားကိုးကြတာဟောနော်တမန်ဗျာအဲအဲ့လို့ဆိုဟာကောင်းလိုက်တာဟာသူအားကိုးခံရတဲ့နဲ့ဒီလိုမျိုးလို့မှတ်တယ်ဟောလားဒီကံလေးကိုကြည့်ပြီးတော့ပဲနော်တကယ်တော့ဒီကံဘာကြောင့်လုတ်တယ်လဲအကြောင်းသိအောင်မယ်ဒီကံကဘာဖြစ်မှလဲအကျိုးလည်းသိအောင်မယ်အကျိုးလည်းမသိဘူးအကြောင်းလည်းမသိဘူးကံပဲမြင်တာဆိုတဲ့ခါကျဟောမသိဘူးเนาะအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်အရိယသစ္စာရောက်လို့ရှင်ကတော့ဒီအကျိုးတွေကိုတွတ်နေပြီးတော့ဟောပြပြီဗျာเนาะဒီအကျိုးကိုသင်္ကန်းစာယူရမှာအကျိုးမသိပဲနဲ့ကတော့ဒီကံနေရဲ့အမှားရွင့်တွေကိုသင်္ကန်းစာမယူနိုင်ဘူးတမန်ပါဗျာသင်္ကန်းစာမယူနိုင်နေရင်တော့ဒီကံအမှားတွေကိုလည်းပဲမသိနိုင်ဘူးလည်းမလွတ်နိုင်ဘူးပေါ့เนาะအဲအဲ့လိုမျိုးလိုဖြစ်တဲ့အတွက်တတ်နိုင်သမျှအထိဒီအစွန်းရောက်နေတဲ့အရာနှစ်ခုတော့ဖြင့်နောကြီးနေအောင်ကိုပဲပွားထားနိုင်ကြပါစေလို့သူတို့ပြောရမှာပေါ့နော်ဗုဒ္ဓဘာသာဖြစ်ရင်ဒီအစွန်းရောက်နှစ်ပါးကိုအသေးချာတိတယ်အစွန်းရောက်နှစ်ပါးကိုဝေတိဝေဝါကလေးပဲတိနေသေးတယ်ဆိုရင်သူဗုဒ္ဓဘာသာမဖြစ်သေးဘူးလို့ပဲပြောရပါဗျာနော်အဲ့တော့ကိုကဗုဒ္ဓဘာသာစစ်စစ်ဖြစ်တယ်ဆိုရင်ကိုကကိုဖြစ်ုံနဲ့မကဘဲနဲ့ကိုဖြစ်တယ်လို့ပဲသူများလည်းဖြစ်စေချင်တယ်ဆိုရင်မေတ္တာဆွံ့ရောက်နေတယ်လို့ဆိုတာပြောနိုင်ရမှာပေါ့လားတမန်ပါဗျာအာဘယ်လိုဆွံ့ရောက်လို့လဲလို့မေဟောအမေဒီအလုတ်စီကိုရောက်ပါဗျာပေါ့အဲဒီအလုတ်ကိုခါရဒီအလုတ်ကဖြစ်ကောင်းနေတာပဲနေပြောအဲဒီအလုတ်ကဟောဘာဖြစ်မှာဗျာဆိုပြီးတော့ဒီအလုတ်ရဲ့အကျိုးလည်းကိုကပြနိုင်ရမှာပေါ့လားအဲ့ဒါကြတော့ပဋိစ္စသုံးပတ်စီကိုရောက်သွားမှာပေါ့နော်တမန်အဲဒီလိုမျိုးလို့တိသွားမှသူကတော့ဖြစ်တကယ်ကိုဗုဒ္ဓဘာသာစစ်စစ်ဖြစ်မှာပေါ့နော်ဗုဒ္ဓဘာသာစစ်စစ်ဖြစ်မှာတကယ်လူစင်မီတဲ့
ဒါလူလောကမှာပြောစရာဖြစ်ပါလို့ဒီလိုပြောရမှာပေါ့နော်အသက်ငယ်ငယ်ဆိုလဲငယ်သေးလို့ပြောတာမဟုတ်ဖဲဟုတ်ပါနော်ပြောပါအသက်ရွယ်ရွယ်ဆိုရင်လဲကွာအရွယ်ရောက်နေလို့ပြောတာမဟုတ်ဖဲနဲ့သူကနေပြီးတော့တကယ်ကိုမှန်းနေလို့ပြောတာပေါ့နော်ဟုတ်ပါဘူးအိုမင်းနေပြီဆိုရင်လဲပဲသူကနေဟာငါတို့ကအသက်ကြီးပြီပဲဆိုပြီးတခါလာအသက်ကြီးတဲ့ဂုံတိတ်ခါလေးဆက်ပြီးပြောနေတာမဟုတ်ပဲနဲ့ဟုတ်နော်သူကမှန်းနေလို့ပြောတာအဲ့လိုဖြစ်တဲ့တဲ့အတွက်အငယ်ရဲ့အရွယ်ရဲ့အိုးအမင်းရဲ့ပေါ့နော်မရွေးဘူးဒါအမြဲတမ်းကိုချမ်းမြေ့ပြီးတော့နေနိုင်ဖို့ရအတွက်ဆိုရင်လုံးဝတရားရှိနေဖို့လိုတာပေါ့နော်အဲ့လုံးဝတရားရှိနေဖို့ဆိုတာဒီတရားစီရောက်အောင်တဲ့ဆိုတာလေဒီတရားရဲ့အစွန်းနေကိုရှောင်ရှားနိုင်ဖို့လိုတာပေါ့နော်ဒီတရားရဲ့အစွန်းနေကိုရှောင်နိုင်ဖို့အတွက်ဆိုရင်ဒီအစွန်းနေကိုသိနေဖို့မလိုဘူးလားဗျာဟုတ်ပါတယ်အဲဒါကြောင့်မလို့ဒီအစွန်းနေကိုတော့ဖြင့်ရုပ်တို့ဗုဒ္ဓဘာသာလုပ်တဲ့သူဟာပြီးပြီးတတ်တာကလေးကိုသိနေကြတဲ့သူဖြစ်ကြပါစေလို့ဒါပြောရမှာနော်ဟုတ်ပါတယ်အဲဒီအစွန်းနေရဲ့ပြောဆိုချက်ကတော့ရက်တိတောင်များလာပြီလို့ပြောကြဆိုနော်တမကဲဒီလောက်ဆိုရင်တော့ဖြင့်ဒီအစွန်းနေပြောတာနဲ့ဆက်လျမ်းလို့ဒီကုတ်ချုပ်တော့မယ်နော်တမဒါလေးဝန်တာနိုင်တယ်ဆိုရင်ဝန်တာတဲ့အထိမ်းပါပြီနဲ့ဒါလူခေါ်ပြီးဒီကုတ်ချုပ်ကြအောင်ဗျာသာဓုသာဓုသာဓု